โอเคအမထိုးထားပြပါဘီလို့နော်အလုံးညီညီညာညာနဲ့အဲ့ဒါငယ်တစ်ကနေပြေထမလေး ठी ကိုညီညီညာညာနဲ့အလုံးချက်ချက်လေးဖတ်ရအောင်တင်းနေတုံးညီရေကိုတော့အထက်ကငါသည်ဝီဉ္ဇဉ်လူတော့အာဟောပြောတကယ်တော့တင်းတို့အာဟောပြောရတော့အခွင့်မရှိဘဲဇာတိပဂတိလူတော့အာလကောင် career tonight သူငယ်ကလေးတို့အာလကောင်ဟောပြောတကယ်တော့ဟောပြောရဤယခုတိုင်အောင်တင်းတို့သည်ခဲပွဲစားပွဲကိုမချေနိုင်တော့တော့ငါမချွေးရ သောကောတာတက်ရ၏ယခုပင်လဲတင်တို့သည်မချေနိုင်ကြသည်ယခုပင်လဲဇာတိပဂတိလူဖြစ်ကြသည်ဤဂုံပြိုင်ချင်းယန်တွေ့ချင်းအချင်းချင်းကွဲပြားချင်းရှိသည်ဖြစ်၍တင်တို့သည်ဇာတိပဂတိလူဖြစ်ကြသည်မဟုတ်လော လောကီထုံးစံအတိုင်းကျင့်တော့အကျင့်ဆောင်ကြသည်မဟုတ်လောတရားကငါသည်ပေါလူတပည့်ဖြစ်၏ဟူ၍၎င်းတရားကငါသည်အာပေါလူတပည့်ဖြစ်၏ဟူ၍၎င်းအတိအသပြောကြလင်ဇာတိဗဂရီလူဖြစ်ကြသည်မဟုတ်လောကြော်ပြတော့မှာတက်တာလောနေပထမဆါဆောင်အခန်းကြီး9အငယ်30ကနေပြီတော့ဆက်33ခါတောက်လျှောက်ဖတ်သွားမှာဖြစ်ပါတယ် အလုံးဖျက်အောင်တင်းနေတော့ငါတို့ဒီ노လျက်ရှိသည်ဖြစ်စေအေပျော်သည်ဖြစ်စေတို့သခင်နှင့်အတူအသက်ရှင်မြဲကြောင်းငါတို့အဖို့အသေးခံတော်မူပြီးတို့เจ้าသင်တို့သည်ယခုပင်ပြုသည်နည်းတူအချင်းချင်းတိုက်တွန်း၍တယောက်ကိုတယောက်တိဆောက်ကြလော့တို့မတပါညီအကိုတို့သင်တို့တွင်အမှုတော်ကိုစောင့်ခြင်းသခင်ဖျားအခွင့်နှင့်အုပ်စိုးခြင်းတတိပေးခြင်းအမှုကိုပြုတော်သူတို့ကိုတိမှတ်၍ မြေတာစေနေအလွန်ချစ်ခင်လေးမြမြအကြောင်းငါတို့ဒီတောင်းပန်ကြ၏အချင်းချင်းအသင့်အသင့်နေကြလောရောက်ရန်ဖျားရှင်ကောင်းချီးပေးပါစေ။ခါလေစိတ်ကြရအောင်ဖပါဘုရားနာမတော့ကိုချီမနဲ့ကရက်ကိုချေစုပ်တဲ့ねဒီကနေ့ကရောဖျားရှင်ကိုရရဲ့ကိုခန္ဓာတော်နဲ့ပတ်သက်ပြီးတော့မှစင်ချင်းပြီးတော့မှနှလုံးသွင်းတဲ့အခါမှာတန်ရှင်းတော်ဝိညာဉ်တော်ဖရားတာရေနှုတ်ရှာပါသက်စကလုံးများကိုအသုံးပြုရဲကိုရရဲ့တန်ရှင်းသူများကိုရရဲ့တရုတ်သမီးများကိုကရောဖျားရှင်အလဆင်ရဲ့တီဆောက်ပေးရခိုင်ခံစေရ မောင်မှန်ပေးပါမယ်အကြောင်းဝိညာဉ်တော်ဘုရားကတော့ကိုနေရာပေးချိန်ပေးတယ်ကယ်ရက်ရှင်တခင်ကာရက်တာမျက်တော့နာမကူမျိုးစွတ်တော့အနာမရဖပါဘုရားအာမင်ပထိုင်းသေးပေးနေအားလိုပြုံးရွှင်စွာနဲ့ရှင်းလုံးဆိုပြီးတော့ပပလေးနှုတ်ဆက်ရအောင်အာမင် Thank you thank you အားလုံးထိုင်ရအောင်ဆိုတော့ဒီဘက်ကနဲ့ဒီဒီဘက်ကနေစပြီးတော့မှကျွန်တော်အာကာရီတိုရိုက်ကိုခန္ဓာဆိုတဲ့ကောင်းစင်နဲ့ တပတ်ပြီးတပတ်ကျွန်တော်တို့ series အနေနဲ့အနည်းဆုံး၃ပတ်လောက်သွားဖို့ပြင်ဆင်လာတာဖြစ်တယ်။အာဒီจานစာကိုဖတ်တဲ့အခါမှာဒီ Corean 2ပထမအစာဆောင်ခန်းကြီး၃တလျှောက်လုံးနဲ့တက်တာလောနဲ့ခုနဖတ်တဲ့အခန်းအခန်းကြီး၅တလျှောက်လုံးက Shinpo lu က Ba go dik ပြောထားတယ်လေဆိုတဲ့အခါမှာ character ရဲ့ကိုခံနာဆိုတဲ့အသင်းတော်နဲ့ပတ်သက်ပြီးတော့မှပြောထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါလေလို့ ပြေ गरे ပါမှာအားလုံးကသတင်းကြည့်ကြရင်ဒီမှာပါသတင်းမှာကျွန်တော်봐တွေ့ရတယ်လဲဆိုတော့ဒီအမေရိကနိုင်ငံမှာကယ်လီဖိုးနီးယားမှာเนาะကယ်လီဖိုးနီးယားမှာပြင်အလန်တာတို့ဘာတော့မှာအာရှတွေเนาะကျွန်တော်အာရှတွေကိုမစီမဆိုင်လမ်းပေါ်မှာထိုးကြတာတွေတွေ့ရတယ်အမျိုးသမီးတွေเนาะရောင်ကိုင်းတာတွေတွေ့ရတယ်ပြင်လဲအသက်ခံရတာတွေတွေ့ရတယ်ဘာမှအဖြစ်မရှိပဲ ਨੇ ဘယ်နည်းရောက်ကအဲ့ဒီသတင်းတွေဖတ်မိဖတ်မိကြားလဲမသိဘူးเนาะအေးချိเนาะဆိုတော့အားတိုင်းဖတ်တဲ့အခါမှာတကယ်ကိုစိတ်မကောင်း စိမကောင်အာရှလို့ပြောတဲ့အခါမှာဗီယက်နမ်ပါတယ်ဂျပန်ပါတယ်ကိုရီးယားပါတယ်မြန်မာပါတယ်စင်ကာပူပါတယ်မလေးအိုးအမယာကြီးနော်ဒါပေမဲ့ဒီနိုင်ငံမှာရှိတဲ့အဖြူတွေအမဲတွေဟို Spanish တွေအမြင်မှာကျွန်တို့တွေအလုံးကအာရှရုပ်တရုတ်အသေးပဲသူတို့ကနေပြီတော့မတစ်မျိုးတည်းပဲတနိုင်ငံတည်းပဲသမိသားစုလို့ပဲသူတို့မြင်တဲ့အခါမှာဘယ်သူဘဲဝါမဆိုင်ဘူးကျွန်တော်တို့အသာဝါတယ်လို့ဆိုရင်သူတို့ကဝင်ဝင်ခြေဝင်ခြေချင်တာဝင်ထိုးချင်တဲ့သဘောရှိတယ် ပြုံးချင်တာကပါလဲဆိုတော့ကျွန်တော်ဒီအမေရိကန်နိုင်ငံမှာအမေရိကန်နိုင်ငံမှာလူတွေကကျွန်တော်တို့ကိုမြင်တဲ့အခါမှာအာရှဆိုတဲ့အမြင်တစ်မျိုးနဲ့ပဲကျွန်တော်တို့ကိုမြင်တာဖြစ်တယ်အာရှဆိုတဲ့အမြင်တစ်မျိုးနဲ့ပဲမြင်လိုက်တာဖြစ်တယ်ကျွန်တော်တို့တွေကသာကိုယ့်ကိုယ်ကိုကြည့်တဲ့ချိန်ကျရင်ဟိုကတော့ဂျပန်လူမျိုးဟိုကတော့ကိုရီးယားလူမျိုးဟိုကတော့ကိုရီးယားဖက်ရှင်ဟိုကတော့ဗာလူမျိုးဟဲ့ပြည်ရင်လဲပုံစိုးတာကမြန်မာဘီမာတော်မှ တို့ဒီမှာရှိတဲ့မြန်မာပြည်သူပြည်သားအချင်းချင်းတော့မကြည့်တဲ့အခါမှာဟိုလူမျိုးကတော့ချင်းလူမျိုးချင်းလူမျိုးတဲမှာတော့မှဘာအຫນွယ်ဘာမျိုးပြီးရင်ဟိုလူမျိုးကတော့ကချင်းကရင်ကရှမ်းအိုမျိုးစုံချောခွဲချပြီးတော့မှကိုနဲ့မသက်ဆိုင်တစ်လလုံးကျွန်တော်တို့ကတယောက်နဲ့တယောက်အမြင်လေးတွေရှိပေမဲ့ဖျားအမြင်မပြောနိုင်အောင်ဖျားအမြင်မပြောနိုင်အောင်ဒီနိုင်ငံကလူတွေအမြင်မှာတော့တို့တွေအကုန်လုံးကတမိသားစုလိုပဲတို့ရောအမြင်တာဖြစ်တယ် ဒီနေ့ပြောကြတဲ့ point ကတမန်တော်တမန်တော်ရှင်ပေါ်လူကအသင်းတော်ဆိုတော့ခရစ်တော်ရဲ့ကိုယ်ခန္ဓာနဲ့ပတ်သက်လာတဲ့အခါမှာကျွန်တော်တို့ကိုထိုခဲ့တော့အမြင်သမျိုးနဲ့တယောက်ကိုတယောက်ကြိပြိတော့မှဆက်ဆံပြီးတော့မှပန့်ဖို့ပြီးတော့မှဆွဲခေါ်ပြီးတော့မှဆွဲထုတ်ပြီးတော့မှဆက်ဆံတက်ဖို့လို့ nga တမန်တော်ကတမန်တော်ရှင်ပေါ်လူကနေပြီးတော့မှကျွန်တော်တို့ကိုတိုက်တွန်းထားတာကိုကျွန်တော်တွေ့ရတာဖြစ်တယ်ခရစ်တော်ကသူ့ရဲ့ ကိုခန္ဓာတော်ကိုကျမ်းစာထဲမှာအမျိုးမျိုးပုံဖော်ထားတာကိုတို့တွေ့တွေ့ရမှာဖြစ်တယ်အစမှကျွန်တော်ပြောသလိုပဲဒီနေ့ကတော့ Bible Study လိုမျိုးပဲကျွန်တော်ပို့ပြတော့မှဖြစ်ဖြစ်ချင်းသွားမှာဖြစ်တယ်ပို့ပြတော့မှနားလည်းသိချင်းနဲ့ရသွားသိချင်တာဖြစ်တယ်နော်ခရစ်တော်ကသူ့ရဲ့ကိုခန္ဓာတော်ကိုကျမ်းစာထဲမှာနာဣကိုခန္ဓာတော်ကိုပုံဆောင်သောမုတ် ဆိုပြရမှာကျွန်တော်ပွဲတော်မှာခဏခဏပြောတယ်ပွဲတော်မှာခဏခဏကျွန်တော်အားကြားရတာဖြစ်တယ်သူ့ရဲ့ကိုခန္ဓာတော်ကိုမုတ်အအနေနဲ့ကျွန်တော်ပွဲတော်မှာသုံးဆောင်တဲ့မုတ်အအနေနဲ့လေခရစ်တော်ဖရာသခင်ကပုံဆောင်ပြောထားတာကိုကျွန်တော်တွေ့ရတာဖြစ်တယ်ပြီးရင်ခရစ်တော်ဖရာသခင်သူ့ရဲ့ကိုခန္ဓာတော်ကိုလည်းဗားနဲ့ပုံဆောင်ပြရမှာကျွန်တော်တို့ကိုသွန်သင်ပြရမှာချက်ပြေးတယ်လေတလဲဆိုတော့အသိန်းတော်ဆိုပြရမှာလေအားချက်ပြပြရမှာပုံဖော်ပုံပြောထားတာကိုကျွန်တော်တွေ့ရတာဖြစ်တယ် အသင်း osaure ကရစ်တော်ရဲ့ကိုခန္ဓာကိုလည်းသစုတစီတဲ့ဖြစ်တယ်တကိုယ်တဲ့ဖြစ်တယ်ဆိုတာကိုလည်းကရစ်တော်ကအချိန်ချင်းတမချန်းစာထဲမှာပေါ်ပြပေးတာကိုကျွန်တွေ့ရမှာဖြစ်တယ်ကရစ်တော်ဆိုတဲ့အရှင်သခင်သည်အသင်းတော်ဆိုတဲ့အရာရဲ့အူကောင်ဖြစ်ပြတော့မှသင်နဲ့ကျွန်တော်ဒီကျွန်တော်ကျွန်မတို့ဒီအားလုံးဒီကိုခန္ဓာဖြစ်တယ် the body of christ လ ch ို့ခ e so, ေါ်တဲ့ kharit dor e khanda dor ဖြစ်တယ်ဆိုတာကျန်းစာထဲမှာအတိအလင်းပြောထားတာဖြစ်တယ်ကျွန်တော်ညီမတို့တွေဒီ kharit dor e ko khanda ဖြစ်ကြောင်းညီနေရှင်းလင်းစွာနားလေသဘောပေါက်ပြီးတော့မှနားလေသဘောပေါက်ပြီးတော့အဲ့ဒါရဲ့အစိမ့်အနှစ်ကိုတေချာလေးခံယူနိုင်ဖို့လို့ငါဒီကနေ့လိုချင်တာဖြစ်ပါတယ်လို့ TikTok ခန်းချီစနစ်ငွေနဲ့100ခွန်လေးတစ်ချက်လေးထိုးပေးပါလို့နော်အဲ့မှာဗာပြောထားတယ်လဲဆိုတော့ TikTok ခန်းချီစနစ်ငွေနဲ့100ခွန်မှဒီလိုပြောထားပါတယ် အလုံးအခန်းအခန်းကြီး70အခန်းငယ်27 27စက်ခုံမဟုတ်27မှာနော်အားလုံးဖတ်ရအောင်ကျွန်တော်တို့အားလုံးဖတ်ရအောင် သင်တိ <th> ု <t> ့ဒ <t> ီ character ၏ကိုဖြစ်ကြဤအတီးဒီအင်ကာတော့ဖြစ်ကြပြန်ဖတ်အောင်ချက်ကျဲလေးဟိုမမီလက်တစ်ဖတ်အောင်သင်တဲ့သုံးသင်တို့ဒီ character ၏ကိုဖြစ်ကြဤအသိင်းတော့အတီးဒီအင်ကာတော့ဖြစ်ကြဤသင်ဒီကျွန်တော်ဒီ character ရဲ့ကိုဖြစ်တယ်ဒါဆိုရင်ဥကောင်းက character ဖြစ်တယ်ဆိုတော့ချမ်းမိုက်ကိုတစ်ချက်ပြန်ဖတ်ရအောင်အဖက်ခန်းကြီး10အခန်းအခန်းငယ်23ပြင်ခန်းကြီး6အခန်းငယ်15 ပြန် color the 17 section <im> အားဒါလည်းအားလုံးပြင်ဆင်ထားပေးပါလို့ effect ခန်းချွတ်ခိုင်းငယ်93အားဒါတစ်ချက်လေးပြန်ဖတ်ရအောင်လို့နော်သင်တို့ဒီ character 2ကိုဖြစ်တယ်လို့တက်ကောထဲမှာပြောထားတယ် effect ထဲမှာဒီလိုပြန်ပြောပါတယ်အားလုံးဖတ်ရအောင်သင်3တို့အသိန်းတော်ကအလုံဆောင်တို့ကိုအလုံဆောင်တို့နဲ့ပြည့်စုံတော်မူသောသူဤပြည့်စုံခြင်း widetilde ဟူသော character 2ကိုဖြစ်သည်ဒီအသိန်းတော်ဆိုတာဗာလဲဟဲ့ အသိတော်ဆိုတာဗာလဲပြောပါအောင်အသိတော်ဆိုတာဗာလဲ karid.e go အသိတော်ဆိုတာဗာလဲ karid.e go ဒါဆိုရင် karid.go ဆိုတော့အသိတော်ဆိုတာဘီသူတွေကိုပြောတာလဲကျွန်တော်ကိုပြောတာတင့်ကိုပြောတာ hallelujah hallelujah ကျွန်တော်တော့ခြေဆုပက်လိုက်ဆိုလိုက်ဆိုစေချင်တယ်ကျွန်တော်ဒီ karid.e go ဖြစ်သည်ပြန်ပြောရအောင်ကျွန်တော်ဒီ karid.e โกဖြစ်သည်ကျွန်တော်အလကားရရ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  ဗံဘိုးမဲ့ဆိုရနဲ့ကိုကိုကိုဆက်ဆန်ရမယ့်သူများမဟုတ်ပဲနဲ့ခရစ်တော်ကိုတော်တိုင်ရဲ့ကိုယ်တွေဖြစ်တယ်ဆိုတာကိုသိချနာလဲတယ်ဆိုရင်အသက်တာမှာတာရွ့ဆင်ချင်နိုင်မှာဖြစ်တယ်ဆိုတာကျွန်တော်ယုံကြည်တာဖြစ်တယ်အဲ့ဒါဆက်ပြီးတော့ဖတ်ရအောင်အခန်းကြီး၄ အငဲ5号ကိုဖတ်ရအောင်အားလုံးဖတ်ရအောင်တင်းနေတော့အငဲ5号ကိုဖတ်ရအောင်တင်းနေတော့မြစ်တာစိတ်နေတမာတရားကိုဟောပြောသဖြင့်ဥကောင်ဤဟူသောကရီတော်မာအာယာ၌ជីပွားကြမီအချောင်းဒီခုနနှပိုက်မှာကျွန်တော် جما တို့တွေကိုပြောလေကရီတော်ရဲ့ကိုဖြစ်တယ်အဲ့ဒီကိုရဲ့ဥကောင်ကဘယ်သူလဲလို့ဘယ်သူဘယ်သူလို့ပြောလေပြန်ထုတ်ပေးပါဘယ်သူလို့ပြောလေကရီတော်လို့ပြောတယ် คาริโดมาတဲ့နာဦးကောင်းတိဟူသောကာရီတော်မှာကျွန်တော်နိုင်လိုက်ဆိုဆေခြင်းတယ်ဦးကောင်းတိဟူသောကာရီတော်မှာအာရယာ၌ကြီးပွားကြမြည်အကြောင်းတိပြောခြင်းဒါကဦးကောင်းနဲ့ချိန်ဆက်တဲ့ကိုခန္ဓာက ကျွန်တော်တို့ကအေးဒီဦးကောင်းပြဦးဆောင်မှုအတိုင်းကရီဒေါ်ရဲ့ဦးဆောင်မှုအတိုင်းကရီဒေါ်သုံးတယ်မှုအတိုင်းကရီဒေါ်လမ်းပြမှုအတိုင်းအရာရာမှာကြီးပွားပြည်မှာခြေဆက်ပြည်မှာကြီးပွားပြည်မှာယင်ချလာဖို့လုံးကကိုဖြစ်တဲ့အသင်းတော်ဆိုတဲ့ကရီဒေါ်ကိုဖြစ်တဲ့အသင်းတော်ဆိုတဲ့တင်းနဲ့ကျွန်တော်ကိုနေရဆင်နိုင်မျောလင်းတော်ဖရားသခင်ဖြစ်ပါတယ်။အောက်ရတဲ့ဖြ াশ င်ကောင်းကြည့်ပေးပါစေ။အောက်ရတဲ့ဖြ াশ င်ကောင်းကြည့်ပေးပါစေ။ကော်လော်တက်ခန်းချစ်သက်ခန်းငယ်ဆက်ချစ်ကိုဖတ်ရအောင်။ ကောလောတဲ့ခန်းကျစ်တက်ခိုင်းတဲ့ဆက်ချက်မှာလဲဒီလိုပြောပြောဖော်ထားပါတယ်အားကြောင့်ကျွန်တော်ကျမတို့တွေကရိုးရိုးလူတွေမဟုတ်ဘူးတာမာနေမဟုတ်ဘူးခရစ်တော်နဲ့ဒါရိုက်ချိန်ဆက်စက်နွယ်နေတော်သူများခရစ်တော်ရဲ့ကိုခန္ဓာမြအသင်းတော်လို့ပြောတဲ့အခါမှာဘီးလ်ဒင်းကြီးပဲပြေးမမြင်စေခြင်းမူအသင်းတော်လို့ပြောတဲ့အခါမှာဒီခွတ်စီးတီမှာရှိတဲ့ မြမ္မာမိသားရဲ့အသင်းတော်တွေကိုလည်းပြေးမမြင်စေချင်အသင်းတော်ဆိုတော့ကိုခန္ဓာတော်လို့ပြောတဲ့အခါမှာသင်တဲ့ကျွန်တော်ကိုခရစ်တော်ဘုရားသခင်ဒါ赖စကားပြောတာဖြစ်ပါတယ်ကောလောသဲခန်းကြီး1တအငယ်7ကိုဖတ်ရအောင်โอเคအားလုံးဖတ်ရအောင်သင်3အသင်းတော်တီးဟူသောဟောဟောဟောခဏလေးဗာလေအသင်းတော်တီးဟူသောကိုဤဥကောင်ဖြစ်တော်မူဤဘုသူ့ပြောရလဲဥကောင်ဖြစ်တော်မူဆိုတာဘုသူ့ပြောရလဲ ခရစ်တော်ကိုပြောတာပြန်ဖတ်ရအောင်တဲ့တော်ဤအသိ én တော်ဒီဟုသောကိုဤဥကောင်ဖြစ်တော်မူဤအရာရာ၌ထူးမြတ်ခြင်းကမူလအရင်းဖြစ်၍တေသောသတို့တွင်သာဥဖြစ်တော်မူဤခရစ်တော်ကိုပြောတာခရစ်တော်ကအသိ én တော်ရဲ့ဗာလဲဥကောင်တင်သည့်ခရစ်တော်ရဲ့ကိုခန္ဓာတော်တေးသေးသေးချာချာမြင်တတ်ဖို့အရောက်တိုင်းဖျားရှင်ကောင်းကြီးပေးပါစေ ရောက်တော့ပြချင်းကောင်းကြည့်ပေးပါစေအဲ့ဒါကြောင့်အဲ့ဒီအသင်းတော်ကိုလည်းတစ်ကောနဲ့တစ်တက်ဒီနေ့ကျွန်တော်ဖတ်သွားတဲ့အစမှာဖတ်သွားတဲ့အထဲမှာရှင်ဘောလိုကထပ်ပြီးတော့မှစွဲခေါ်ပြီးတော့သေချာနားလေဖို့အလုံးကကျွန်တော်တို့ကိုတုံသင်ပေးတာဖြစ်တယ်အတတ်နိုင်ဆုံးကျွန်တော်ဖြစ်ဖြစ်နဲ့เนาะအားလုံးနားလေဖို့ဖြစ်စေချင်တယ်တစ်ကောခန်းကြီးတစ်အငဲ၃ကိုပြန်ထိုးပေးပါခဏနေကြာရင်အဲ့ဒါအခုဒီတရားကိုပြန်ပြပြီးတော့နည်းနည်းလေးစတိုင်လောက်သွားမှဖြစ်တယ် အဲဒါကြောင့်တစ်ကော့ခန်းကြီးသုံးပါတမန်တော်ရှင်ဘောလဝနေပြီးတော့မှအဲ့ဒီတရှောင်းအောင်လုံးကိုအသင်းတော်နဲ့ပတ်သက်ပြီးတော့မှခရစ်တော်ရဲ့ကိုရော်နဲ့ပတ်သက်ပြီးတော့သူကသုံးမျိုးသုံးစားပုံဖော်ပြီးတော့မှကျွန်တော်ညီမတို့နေလေသဘောပေါောက်နိုင်ပါမယ်အကြောင်းတုံသင်ထားတာကိုကျွန်တော်တွေ့ရမှာဖြစ်တယ်ပရမအစချက်မှာအငယ်တစ်ကကနေပြီးတော့မှ၄မှာအသင်းတော်ဆိုတဲ့ခရစ်တော်ရဲ့ခန္ဓာတော်ကိုရှင်ဘောလုက family ဖြစ်တယ်မိသားစုဖြစ်တယ်ဆိုတာကိုပုံဖော်ရှင်းပြနိုင်ထားတာကိုကျွန်တော်တွေ့ရမှာဖြစ်တယ်ပြီးရင်တောက်လျှောက်သွားမယ်ဆိုရင်လေကွက် feel အနေနဲ့ပြောင်းပြီးတော့မှရှင်းပြထားတာဖြစ်တယ်ပြီးရင်တောက်လျှောက်ဖတ်သွားမယ်ဆိုရင်တတိယသက်ချက်မှာအသိန်းတော်ဆိုတဲ့ character ကိုခန္ဓာကို temple အနေနဲ့ဗိမာန်တော်များအနေနဲ့ပြောင်းပြီးတော့မှရှင်ဘောလောရှင်းပြထားတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ် ပြန်အလုံးနာလဲဆစ်ချင်တာကဒီတမန်တော်ရှင်ပေါလို့ရဲ့စာဆောင်နေအပစ်စတောတွေဖြစ်ဖြစ်သူရဲ့폴링အပစ်စတောတွေအလုံးကိုလိတ်လာရင်ဘာစကလုံး мян мян တွေ့ရတလဲဆိုတော့ညီအကိုဆိုရဲစကလုံးကို мян мян တွေ့ရတာဖြစ်တယ်ကျွန်တော်နောက်လေလိုက်ဆိုးဆစ်ချင်တယ်ညီအကိုပြန်ဆွေးအောင်ညီအကိုတို့ကြည့်တော့ဒီမှာပြန်ထိုးပေးပါတစ်ကော့ခန်းကြီး၃အငငယ်တစ်ကကနေပြီတော့မှ၄ကိုပြန်ထိုးပေးပါဒီမှာကြည့်အစမှာပင်လင်း တမန်တော်ရှင်ဘောလို့ကဘာနဲ့ဆားထားတယ်လဲဆိုတော့ညအကိုတို့အသေးတော်သေးမှာကချင်းရှိမဲ၊ကရင်ရှိမဲ၊ချင်းရှိမဲ၊ကရားရှိမဲ၊မွန်ရှိမဲ၊ရခိုင်ရှိမဲ၊ဗမာရှိမဲ၊တရုတ်ရှိမဲ၊ကလာရှိမဲ၊အမျိုးစုံရှိမဲအဲဒါကကျွန်တော်ရဲ့ racial background ဖြစ်ခြင်းဖြစ်မယ်။ဒါပေမဲ့ဝီညီရေယာဉ်၌ကြိတဲ့အခါမှာခရစ်တော်ကိုခန္ဓာဖြစ်တယ်လို့တတ်မှတ်ပြတဲ့အခါမှာ သမားတော်ရှင်ဘောလိုကသူရဲ့ falling epistle တွေရေးတိုင်းရေးတိုင်းမှာဘယ်လို address လုပ်တယ်လဲဆိုတော့ဘယ်လိုစာစာမူပြီတော့မရေးတယ်ဆိုတော့အသင်းတော်ဆိုရဲမြားစွာသောသူများပေါင်းစည်းခြင်းကိုညီအစ်ကိုဆိုပြီးတော့မှပဲပေါင်းထားတာဖြစ်တယ်။လူမျိုးတမျိုးအနေနဲ့ Greek လူမျိုးတွေယောမလူမျိုးတွေ Jewish လူမျိုးတွေ Hebrew လူမျိုးတွေဆိုပြီးတော့မှ လူမျိ ए ए ုးအလိုက် address မဟုတ်ပဲနေအသင်းတော်ဆိုတဲ့လူပေါင်းဆုံးဖွဲ့စည်းထားတဲ့ character ရဲ့ကိုခံတာကိုပေါ်လူကဘလိုမြင်တယ်လဲဆိုတော့နံပါတ်၁အငယ်တစ်ကောင်နေလေးမှာမိသားတဆုပ်အနေနဲ့မြင်တဲ့အတွက်စာရေးတိုင်းရေးတိုင်းမှာညီအကိုတို့ဆိုရေးရေးတာဖြစ်တယ် hallelujah hallelujah အเจ้าယုံကြည်သူမြတ်အသင်းတော်ဆိုတဲ့ကျွန်တော်ရဲ့ character အင်ကာခြင်းတွေ character ကိုခံတာဖြစ်တော့เจ้า ညီအကိုမောင်တို့မှဆိုတဲ့စိတ်ဓာတ်နဲ့မိသားစုစိတ်ဓာတ်တာရဲ့ရှစ်တပ်ဘိုးလုံးကတမာချန်းစာကထိုကဲ့သို့ကျွန်တော်တို့ကိုတုံသင်ပြသထားတာဖြစ်တဲ့အရောက်ရန်ဖြားရှင်ကောင်းချီးပေးပါစေ။အရောက်ရန်ဖြားရှင်ကောင်းချီးပေးပါစေ။အဲ့လာအเจ้าအငယ်တစ်မှာညီအကိုတို့ပေါ်လူကညီအကိုဆိုတဲ့စက်ကလုံးကိုသူရဲ့စာဆောင်တွေမှာအချိန်60လောက်တုံးထားတယ်။ပြန်ပြောမယ်နော်။ Paul in a pistol ma Paul lu ga nyi so a ko do so de sakalon go achein 60 law tong thar de ayee chi lo phyet de ayee chi lo phyet de tacho ne ya ma yong chi tu re ko tan shin tu mya tong thar dar shi de tacho ne ya de ma ja lo ကျွန်တော်အမ်ဘတ်ဆေဒါအနေနဲ့တုံးထတာရှိအမျိုးဆုံးတုံးထတာရှိတယ်။ဒါပေမဲ့အများဆုံးတုံးထတာကညီအကိုတို့ဆိုတာကိုအကျိန်ဂျိအကျိန်ဂျိတုံးတာကိုကျွန်တော်တွေ့ရတာဖြစ်တယ်။အဲ့ဒါကြောင့်အသင်းတော်ဟေးလို့ပြောလာတဲ့အခါမှာဒီနေ့ကျွန်တော်ကျွန်မတို့တွေဒီဖျားရကင်တိဆောက်ပြည့်တဲ့ဒီ GMCC ဆိုတဲ့ခေါင်းအောက်မှာ နေတဲ <laughs> ့အခါမ <pus uhan> ှာများစွာ background တွေရွာတွေလူမျိုးတွေအမျိုးစုံမတူညီတာရှိပဲဒါပေမဲ့ character တော့ကျွန်တော်တို့ကိုမြင်တဲ့အခါမှာသူ့ရဲ့ခန္ဓာတော်တစ်ခုအနေနဲ့ပဲမြင်တကယ်တော့ပေါ်လူကလည်းကျွန်တော်ညီမတို့တွေကိုစာရေးတဲ့အခါမှာညီအကိုဆိုတဲ့မိသားစု family အနေနဲ့ကျွန်တော်တို့ကိုတွွန်တင်ပြသထားတာကိုလည်းဒီကနေ့ဆင်ချင်းပြီတော့မှခွန်အားယူဖို့လို့ငါတွွန်တင်တွွန်တင်ပြသချင်တာဖြစ်ပါတယ်လို့ရောက်တဲ့ဘုရားရှင်စကားပြောပါစေ။ hallelujah ဟေလုယားဘာကြောင့်အသင်းတော်တွေများစွာသောအသင်းတော်တွေမချမ်းမတန့်တော့မချမ်းမတလဲဆိုတဲ့အခါမှာအသင်းတော်မှာကျွန်တို့ရဲ့တတ်ထားတဲ့မျက်မှန်တွေကျွန်တို့ရဲ့ vision တွေကျွန်တို့ရဲ့အမြင်တွေကပေါလုကြီးရဲ့ညီအကိုဆိုတဲ့မျက်မှန်နဲ့ညီအကိုဆိုတဲ့အမြင်နဲ့မကြည့်ဘဲနဲ့ तू ကတော့ဘယ်မျိုးက तू ကတော့ဘယ်ရွာက तू ကတော့ဘာဘာလူမျိုး तू ကတော့ဘယ်အသင်းတော်ကလာတာဆိုတဲ့အဲ့ဒီမျက်မှန်နဲ့တယောက်နဲ့တယောက်ကြည့်တဲ့အခါမှာညီအကိုဆိုတဲ့ မာချန်စာသွန်တင်ပေးထားတော့အရာကအသင်းတော်တွေမှာပြောက်လာတဲ့အခါမှာဘာကနေရာယူလာတယ်ဆိုတော့လူမျိုးရေးကနေရာယူလာတယ်။ဂိုင်းကနာရေးကနေရာယူလာတယ်။အသင်းတော်ရေးကနေရာယူလာတယ်။ရက်ရေးရွာရေးကနေရာယူလာတယ်။ဝိညာဉ်တော်ကနေရာမယူတဲ့အခါမှာအသင်းတော်တွေတစ်ပြေးချင်းချင်း၆ကတ်လာတာကိုကျွန်တော်တွေ့ရတာဖြစ်တယ် GMCC အသင်းတော်ဖရားသခင်ကဒီခွတ်စီးဒီမှာရှ익ခွင့်ပေးနေသေးရက်ပတာမလာတွေ GMCC အသင်းတော်မှာလူမျိုးပေါင်းစုံညီအကိုအစ်姉တွေသွားရပါဖြစ်တယ် hallelujah hallelujah ဖျာရှင်နာမတိုင်ပုံချပါစေဖျာရှင်နာမတိုင်ပုံချပါစေပြီးရင်တက်တာလို့နေ့တဆောင်ထဲမှာပင်ညီအကိုဆိုတဲ့စက်ကလုံးကိုပေါ်လူက98ချင်းတိတိတုံးတုံထားတာကိုကျွန်တွေ့ရမှာဖြစ်တယ်ဘယ်လောက်ထိရေးကြည့်တယ်လဲ အဲ့ဒါအကြောင်းယုံကြည်သူများ क्वे ပြတဲ့ခွဲခြားတယ်လို့ကျွန်တော်ပြောတာမဟုတ်ပဲနဲ့တာရွေ family spirit တာရွေ family motive တာရွေ family mental shit အပေါ်လုံးကထက်လောင်းပြီးတော့မှတုံသင်အားပေးကြတာဖြစ်ပါတယ်။ပေါလူကဒီ કો ရင်သူအခန်းကြီးအခန်းကြီး3တလျှောက်လုံးမှာအသင်းတော်နဲ့ပတ်သက်ပြီးတော့မှတစ်ချက် family အနေနဲ့နိုင်ပြထားတယ် ဒုတိယမှာ feel လဲခွက်အနေနဲ့နိုင်ထားတယ်တတိယနဲ့နောက်ဆုံးမှာ temple ဗိမာန်တော်များအနေနဲ့နိုင်ထားတာကိုကျွန်တော်တွေ့ရမှာဖြစ်တယ်။ဒီနေ့အတွေ့အကြောပထမအချက်ပဲကျွန်တော်အာဆင်ခြင်သွားမှာဖြစ်ပါတယ်လို့နံပါတ်၁က church as the family church as the family atheno ဆိုတဲ့မိသားစုအသင်းတော်ဆိုတဲ့မိသားစုအနေနဲ့ပဲကျွန်တော်တို့အာကြည့်သွားမှာဖြစ်ပါတယ်လို့နော် ปรมาจารย์เฉพาะเจอซุยຫນွေສင်ຈະຕົວບໍ່ဖြစ်ပါတယ်ລະเนาะ Church as the family Athendor ဆိုແລະမိသားစုເຈົ້າເນາະເຈົ້າເນາະເຈົ້າເນາະຈະຊຸປິດລາຍອະຊົນເດອະທິນດໍဆိုແລະမိသားစုສວຍຢ່າງເຈເຈລາຍສວຍຢ່າງອະທິນດໍဆိုແລະမိသားစုນໍາຕິດມາອັງແງຕິດກໍໄດ້2ທີມາປໍລູກໍອະທິນດໍໂລບອກແດ່ຄາມາ빌ດິງກໍບໍ່ແມ່ນສင်ຈິນບູ Appreciate ສຸພິເດມາ organization ອັນຫໍມືເລຕົວປົມບໍ່ສອງຖ້າໂອ အသင်းတော်လို့ပေါ်လူကပြောတဲ့အခါမှာမိသားစုဖြစ်တယ်ဆိုတာကိုချင်းချင်းလင်းလင်းနဲ့ကွက်ကွက်ကွင်းကွင်းနဲ့မြင်စေချင်တာဖြစ်တယ်။အဲ့ဒါအကြောင်းအစကလေးကညီရဲ့ကိုဆိုတဲ့စကလုံးနဲ့အစပြိုးပြီးတော့မှကျွန်တော်တို့ကိုသွန်သင်ပေးတာဖြစ်တယ်။အရောက်ရန်ဖြ াশ င်ကောင်းကြည့်ပေးပါစေ။လောကမှာလူနှမျိုးပဲရှိပါတယ်။ဆရာကြီးတွေကဒီလိုနှမျိုးပဲခွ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 ဲပြီးတော့မှ theology တွေကဒီလိုပြောပါတယ်။ မျိုးဆုံးတော့များစွာသောလူမျိုးရှိပေမဲ့မျိုးပဲရှိတယ်အဲ့ဒါပါလဲဆိုတော့ safe and unsafe ပြောင်းလဲတော်သူနဲ့မပြောင်းလဲတော်သူဆိုပြီးတော့မျိုးပဲခွဲလို့ရတယ်တနည်းအားဖြင့်ကဲသင်ခြင်းရတော်လူနဲ့ကဲသင်ခြင်းမရတော်သူတနည်းအားဖြင့်ထာဝရအသက်ရတော်သူနဲ့ထာဝရအသက်မရတော်သူတနည်းအားဖြင့်ဖျားသားနဲ့ဖျားသားမဟုတ်တဲ့လူဒီမျိုးပဲရှိတယ်ဘယ်နိုင်ငံပဲလူမျိုးလိုက်ပြီးတော့မှခွဲနိုင်စရာမလိုဘူးဖျားသခင်အမြင်မှာလူမျိုး နှမျိုးပဲရှိပါတယ်ပြောင်းလဲတော်သူနဲ့မပြောင်းလဲတော်သူတနည်းအားဖြင့်ဖះသားနဲ့ဖះသားမဟုတ်တော်သူဒီပါဖះเจ้าမှာငုတ်တုတ်ထိုင်ပြတော့မှလည်းဖះသားဟုတ်ခြင်းမဟုတ်မယ်ဖះကိုကိုွယ်ပြတော့မှလည်းဖះသားဟုတ်ခြင်းမှဟုတ်မယ်အဲအကြောင်းလောကမှာလူနှမျိုးပဲခွဲခြားလို့ရတယ်ဖះသားနဲ့ဖះသားမဟုတ်တာဒါနှမျိုးပဲခွဲခွဲခြားလို့ရတာဖြစ်ပါတယ်ဆိုတာကိုဆက်ပြတော့ဆင်ခြင်းပဲပြီးရင်ဒုတိယမှာဖះသားတွေဂျင်းတဲမှာတော့မှ ကဲဒင်ကြီးပြဒါဟဲ့စူပီရမဖျားတာဟဲ့ဆိုတော့ဖျားတာတမီးစစ်စစ်တွေဒါတဲမှာတော့မະမျိုးပြန်ပြီးတော့ခွဲလို့ရတာဖြစ်တယ်အဲဒီနှစ်မျိုးကဘာလဲဆိုတော့မတ်ချူး and အီမတ်ချူးလို့ခေါ်တဲ့ယဉ်ကျက်ကြီးထွားသောသူနဲ့မယဉ်ကျက်မကြီးထွားသောယုံကြည်သူဆိုပြီးတော့မະမျိုး၂ဆပြန်ပြီးတော့ခွဲခြားလို့ရတာဖြစ်တယ်ပြန်ပြောမယ်เนาะယုံကြည်သူแท้มาတောင်มา ရင်ချက်တော်ယုံကြည်သူနဲ့မရင်ချက်တော်ယုံကြည်သူဆိုပြီးတော့မှကျွန်တော်တို့နှစ်မျိုးပြန်ပြတော့မှတွေ့ရမှာဖြစ်တယ်ယုံကြည်သူတိုင်းရဲ့ ultimate goal လောက်ခေါ်တဲ့နောက်ဆုံးပန်းတိုင်ดิနောက်ဆုံးပန်းဝင်ရမယ့်နေရာดิထာဝရနိုင်ငံတော်ထာဝရကောင်းကင်ဘုံဆိုတာအာလုံးကပြောစရာမလိုအောင်ကိုကျွန်တော်တည်ပြတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့များစွာအချိန်မှမက်ဆေ့ဂျင်မီကျွန်တော်တို့က မစင်ဂျင်မဲဒီတိုင်းပဲပေါ့ပေါ့တန်တန်ထားမိတာကအဲဒီထာဝရကာလချေလို့နှာရရမဲ့ရွှေအိမ်တော်အရေးကြီးတယ်ပန်းဝင်ရမဲ့နေရာအရေးကြီးတယ်ဒါပေမဲ့တမန်ချန်းစာထဲမှာ၄လလာတဲ့အခါမှာပန်းဝင်တဲ့နေရာအရေးကြီးသလောက် the journey ဆိုတဲ့ခရီးစဉ်သေချာလျှောက်လုံကိုတာ၍ဖရားသခင်ဆိတ်ဝင်စားတယ်ဆိုတာကိုစင်ဂျင် nucleon အတွင်းပို့ဖြစ်တယ် hallelujah hallelujah ဒါကြောင့်ရပြပြောကြတယ်ဟဲ့အာလောကမှာဖြစ်တယ်လို့ပဲနေမှာဖြစ်တယ်လို့ပဲစားမယ်အတိကဟိုမှာဟိုမှာဟိုမှာဆိုပြီးတော့မှအေးဒီမှာကျွန်တော်တို့ယူရမယ်ဆုလက်မင်္ဂလာလေအေးကြီးပါတယ်အဲဒါကိုတောင်းတတာလဲလွမ်းဆွနေတာလဲကောင်းပါတယ်ဒါပေမဲ့ the journey ဆိုတဲ့ဒီခရီးစဉ်မှာတီချာလေးတာဝန်မကျေခဲ့ရင်ပန်းဝင်တဲ့အခါမှာလဲဘာမှအဖတ်ဆဲလို့ရမှာမဟုတ်ဘူးဆိုတာလဲစင်ချင်စင်ချင်တာဖြစ်တယ်အာမင် အရာကြောင့်အရာကြောင့်တမန်တော်ကြီးရှင်ပေါလုကနေပြီတော့မှ Church as the family a theol ဆိုတာကိုမိသားစုအနေနဲ့ပုံဖော်ပြီတော့မှတုံသင်ထားတာဖြစ်တယ်။မိသားစုလို့ပြောတဲ့အခါမှာမိသားစုတိုင်းမှာ structure တွေရှိတယ်မိသားစုတိုင်းမှာအုပ်ချုပ်ပုံတွေရှိတယ်မိသားစုတိုင်းမှာတည်ဆောက်ပုံတွေရှိတယ်စည်းမျဉ်းစည်းကမ်းတွေရှိတယ်ဓုံးတန်းတွေရှိတယ်သဘောသဘာဝလေးတွေသဘောထားလေးတွေရှိတာဖြစ်တယ်။ ကြည့်တာဖြစ်တယ်မိသားစုမ <laughs> ောင်နှမအဲထဲမှာတော့မတယောက်နဲ့တယောက်မတူဘူးဒါပေမဲ့တယောက်နဲ့တယောက်မတူလို့ခင်ယူချက်မတူလို့အမြင်မတူလို့သူ့ကိုတော့ငါရဲ့မောင်နှမအဖြစ်ငါစွန့်လွတ်လိုက်တယ်ဆိုတာလေမရှိမိသားစုအနေနဲ့ကျွန်တော်ရက်တီလာတဲ့အခါမှာရက်တီလာတဲ့အခါမှာပေါ်လူတုံသင်တကယ်တော့ family spirit တာရရှိနိုင်ဖို့လို့ငါကျွန်တော်ရဲ့အသက်တာမှာတယောက်နဲ့တယောက်တိဆောက်ကြပါဆိုတာအဲ့ဒါကိုပြောတာဖြစ်တယ် တေးအောင်တဲ့တေးအောင်တီဆောက်ကြပါဆိုပြီးတော့သက်တာလုံးနဲ့ထဲမှာအဲ့ဒါကိုပြောတာတီဆောက်ရမှာကကြံနဲ့ negative အသွေးခေါ်လေးတွေတီဆောက်ဖို့မဟုတ်ဘူးကိုယ့်ရဲ့နိုင်ငံရဲ့အမြင်နေနဲ့မဟုတ်ပဲနဲ့ကိုယ့်ရဲ့စီးပွားရေးမဟုတ်ပဲနဲ့ဒီကနေ့ family ဖြစ်တဲ့အတောခါရက်တော်ထဲနဲ့တေးအောင်နဲ့တေးအောင်ယဉ်ကျက်ကြီးထွားလာဖို့လို့ငါ younget yaw achin chin tai ton no so jaba so de sagalong dei ma carridor night chet set pi de ma ta ywet yin jet la phu lo nga ti saw se chin da phit par de yaw dai phya shin kaung chi pe ba sei a la chaung yong chi tu mya yong chi tu mya chintor a thin do mi ta su lo pyo la de ka ma family structure le dei na le phu yee chi de ouk chou boun le dei shi da phit de tabor a phyin chintor mi ta su ye klei ton tin boun ne u khai pi lo mi ta su klei ton tin boun wa tu chin ma tu me houte ma la ကျွန်တော်မိသားစုကလေးတုံသိန်ပုံနဲ့ဥဟာဘူတို့ကကလေးမိသားစုကလေးတုံသိန်ပုံကတူဂျင်မတူမယ်မတူပေမဲ့လေကိုယ့်ရဲ့ family တိုင်းမှာအသင်းတော်လို့ဆိုတာတဲ့ခါမှာမိသားစုဖြစ်တဲ့အတွက်အသင်းတော်တစ်ခုနဲ့တစ်ခုအသင်းတော်တစ်ခုနဲ့တိုင်းမှာတုံသိန်ပုံတီဆောက်ပုံအုတ်ချုပ်ပုံစီမြင်ထုံတန်းသဘောထားလေးတွေရှိတာဖြစ်တယ်အဲ့ဒါကြောင့်ယုံကြည်သူများအဝေးချင်းအဝေးချင်းပဲပြောချင်တယ်ဒီနေ့ကတော့ဒီမှာရှိတဲ့ JMS မိသားစုများကျွန်တော်တို့ဒီ JMS မိသားစုထဲမှာရှိလာပြီးဖြစ်တဲ့အတွက် ကိုယ့်အသင်းတော်ကိုတာရွချစ်ပြည်တမကိုယ့်ရဲ့အသင်းတော်ကိုတာဒီဆောက်တက်ပြည်တမအသင်းတော်ဆိုတဲ့မိသားစုဆိုက်တာရွမွေးမြူရအောင်ဆိုတော့အလုံးအားပေးတာဖြစ်တယ်ဟာလေလုယားဟာလေလုယားဘာကြောင့်လဲဆိုတဲ့အခါမှာအော်ဒီနေရာမှာကတော့ လိုလို့ဈေးအာဒီမှာအတင်းအတင်းအင်းဝင်တာဆိုတော့ຫນာရေးလောက်နဲ့ပဲဆိုတော့အသွေးခော်လေးနဲ့မဟုတ်ပဲနဲ့ခရစ်တော်ဘုရားသခင်မြင်စေခြင်းနဲ့အမြင်နဲ့ပေါလို့တုံသင်နဲ့နှုတ်ကပတ်တော်အမြင်နဲ့တယောက်နဲ့တယောက်ချိတ်ဆက်ပြည်မှတကယ်ကိုမိသားစုအရင်းပါမှာမောင်နှမအရင်းပါမှာကျွန်တော်လက်တွဲပြည်မှတီဆောက်ပြည်မှသွားသွာလာဖို့လောကဘုရားသခင်လိုတော်ရှိတာဖြစ်တဲ့ဟာလေလုယာဟာလေလုယာမိသားစုမြားအလုံးအပေးခြင်းနဲ့အလုံးအပေးခြင်းနဲ့ကျွန်တော်သိတယ်အထူးသဖြင့်ကျွန်တော်တို့ Jamesy လိုအတင်းတော်မှာဆိုရင်လူမျိုးပေါင်း송ရှိတယ်၊နိုင်ငံပေါင်း송ရှိတယ်၊ကျွန်တော်တို့လာခဲ့တဲ့အတင်းတော်ချင်းလည်းမတူဘူး၊ကျွန်တော်တိတယ် သူပြိမလေ DJ MCC ဆိုတဲ့အသင်းတော်ခေါမိုးအောက်မှာကျွန်တော်လက်တွဲလာပြီးဆိုရင်ကျွန်တော်တို့ရဲ့ပန်းတိုင်းကျွန်တော်ရဲ့ပန်းတိုင်းတွေများစွာမစ်ရှင်လုပ်ဖို့ဖြစ်တယ်များစွာသာသနာပြုတွေတာအထောက်ပံ့ဖို့ဖြစ်တယ်ပြီးရင်ဒီနိုင်ဒီအသင်းတော်ထဲမှာလူမျိုးပေါင်းစုံတင်းဝင်လာပြီတော့မှဖျားသခင်မခေါ်ဆောင်မချင်းရက်ပ처မလာမချင်းဖျားသခင်နိုင်ငံတော်အဖို့လုံးကပေးကမ်းမဲ့လှူဆောင်မဲ့ပြောက်ဆိုးဝိညာဉ်များစွာအတက်နိုင်ဆုံးဖြစ်တဲ့ဒီနေ့ ပန်းနဲ့တော့ပန်ဘိုးကကျွန်တော်အတင်းတော်ရဲ့အကြီးမားဆုံးရည်ရွယ်ချက်ဖြစ်တယ်ဆိုတော့အလုံးနာလေဖို့ယေချူးတာဖြစ်တယ်အာမင် နာရ <rium> ဲ့လောက်နဲ့ပဲကျွန်တော်ချိန်ဆက်တာမဟုတ်ပါဘူး။နာရဲ့ထက်သားရဲ့အရေးကြီးတဲ့ဝိညာဉ်ရဲ့အာနိုင်ပျောက်ဆုံးဝိညာဉ်များစွာဖမ်းဖို့တာဒနာပြုတ်ရဲ့ရာနဲ့ချီကျွန်တော်ထောက်ပတ်နိုင်ဖို့လုံးဝကျွန်တော်ခြေလန်းနေတာဖြစ်တယ်။အဲဒါကြောင့်ကျွန်တော်အသင်းတော်ရဲ့တီဆောက်ပေါ်ကျွန်တော်ရဲ့အသင်းတော်ရဲ့ motive တွေကိုနားထောင်ပြီးတော့မှကျွန်တော်တကယ်အခါတည်းခွန်အားယူပြီးတော့မှတယောက်နဲ့တယောက်တိုက်တွန်းပြီးတော့မှတီဆောက်ပြီးတော့မှဆွဲခေါ်ကြဖို့လုံးဝတိုက်တွန်းချင်တာဖြစ်ပါပါတယ်။ရောက်ရန်ဖျားရှင်ကောင်းချီးပေးပါစေ။ရောက်ရန်ဖျားရှင်ကောင်းချီးပေးပါစေ။အဲဒါကြောင့် အသင်းတေ ma, ာ်တ er e ိုင်းမှာ structure လေးတွေတည်ဆောက်ပုံတွေရှိတဲ့အတွက်တက်တာလောနဲ့ပထမအစာဆောင်အခန်းကြီး၅အဲဒီမှာအာရာနဲ့ပတ်သက်ပြီးတော့မှပေါ်လူကရှင်းရှင်းလင်းလင်းလေးပြန်ပြီးတော့မှသုံးသင်ပေးထားတာဖြစ်တယ်။အဲဒီမှာကြတော့ရှင်းပေါ်လူကဘယ်လိုသုံးသင်တယ်လဲဆိုတော့ဒီကောရိန်သူပထမအစာဆောင်အခန်းကြီး၃မှာကြတော့ Church as the family အသင်းတော်ဒီမိသားစုဖြစ်တယ်။ဩော်မိသားစုဖြစ်တယ်ဆိုတဲ့အတွက်တက်တာလောနဲ့ပထမအစာဆောင်အခန်းကြီး၅ရောက်လာတဲ့အခါမှာ family leadership ဆိုရာတော့တက်တာလုံးနဲ့ငားအထဲမှာပြန်သွင်းထားတယ်။တက်တာလုံးနဲ့ခန်းကြီးငားကိုထိုးပေးပါ။တက်တာလုံးနဲ့ခန်းကြီးငားငွေ117ကိုပဲထိုးပေးပါ။အဲ့ဒါလေးပဲစင်ကျင်ပြေတော့မှဒီနေ့အာအဲ့နာအဲ့ဒါနဲ့ဒီနေ့အဆုံးသွတ်ပိုင်းသွားဖို့ဖြစ်ပါတယ်လို့နော်။အဲ့မှာ family leadership ဆိုတာလေးကိုပေါ်လူကပြန်ပြီးတော့သွန်သင်ပေးထားတာဖြစ်တယ်။117 အလုံးဖျက်အောင်တင်းနစ်သုံးထိုမတပါညီကိုတို့တင်းတို့တွင်အမှုတော်ကိုဆောင်ရွက်ခြင်းတခင်းဖျားအခွင့်နှင့်အုပ်ဆိုးခြင်းတတိပေးခြင်းအမှုကိုပြုတော်သူတို့ကိုတိမှိုက်၍သူတို့ပြုသောအမှုကြောင့်မြေတာစိတ်နှင့်အလုံးချစ်ခင်လေးမြတ်မြေကြောင့်ငါတို့ဒီတောင်းပန်ကြအချင်းချင်းအသိအသိနေကြလောအဒီခေတုံးကအသိတော်တွေမှာလဲဟိုပူပုညာပူညာပူညာပူညာလေးတွေရှိတတ်တာဖြစ်တယ် အဲ့ဒါကြောင့်အသင်းအသင်းနေကြပါငွေစနစ်ကိုပြန်ထိုးပေးပါဒီအားလူကိုပြန်ပြေတော့ဆင်ချင်သွားမှာဖြစ်တယ်အသင်းတော်ဆိုတော့ကရစ်တော်ရဲ့ကိုခန္ဓာဖြစ်တီလာပြီးဆိုရင်ကရစ်တော်ကအဲ့ဒီအသင်းတော်ကိုတီဆောက်ဖို့အသင်းတော်အထက်မှာ gift လေးတွေဘုရားသခင်ပို့ဆောင်ပေးတယ်တာလင်လေးတွေပို့ဆောင်ပေးတယ်အစွမ်းအစလေးတွေဘုရားသခင်ခရစ်တော်ဘုရားသခင်ကိုတော်တိုင်းအာဆွဲခံပေးတာဖြစ်တယ်အာအာဟိုတီဆောက်ပေးတာဖြစ်တယ်အဲ့ဒါကြောင့်အမှပြောတယ်သောမတပါတဲ့ညီအကိုတို့ ဘာပြောထားလဲညီအကိုတို့ပြန်ပြောရအောင်ဘာပြောထားလဲညီအကိုတို့အဲ့ဒါအကြောင်းအသင်းတော်ဆိုတဲ့ခေါမုတ်တစ်ခုအောက်မှာချိုးနေလာပြီဆိုရင်အောသူဒီဘာလူမျိုးလို့မပြောမပြောတာတဲ့အောသူဒီဘယ်နိုင်ငံဘယ်မျိုးကမဟုတ်တဲ့သူကဘာစကားပြောတယ်ဆိုတာတဲ့အောသူသူဒီကျွန်တော်ညီအကိုဖြစ်တယ်ဆိုတာမြင်တတ်ဖို့တာယေချိတာဖြစ်တယ်ဟာလေလုယာဟာလေလုယာဂျိမ်းစ်စီမီတာဆိုမြတ်တယောက်နဲ့တယောက်ညီအကိုမောင်နှမရင်းများပမာအသင်းအသင်း ਨੇ ဒီအေ <S <S ာင်တဲ့တောင်ပြည်မှာနေတတ်ဖို့ဘုရားသခင်ကအလိုရှိတာဖြစ်တဲ့။အရောက်တဲ့ဘုရားရှင်စကားပြောပါစေ။အာပြန် throw ပြေးပါငယ်စနစ်။အာတောက်လျှောက်ထိုးထားပေးပါလို့နော်။အဲ့မှာသူကထုံမတပါတဲ့နော်။ထုံမတပါညီအကိုတို့တင်းတို့တွင်အမှုတော်ကိုဆောင်ရွက်ခြင်းသခင်ဘုရားအခွင့်နဲ့အုပ်ဆိုးခြင်းဒီရတဲ့တခုတစ်ခုတစ်ခုချီတွားရအောင်။အဲ့မှာ family leadership အကြောင်းကိုပေါ်လူကပြန်ချပြထားပြီးတော့မှသုံးချက်ကို ဒီမှာကျွန်တော်တို့ကိုတုံသင်ထားတာကိုကြွတွေ့ရမှာဖြစ်တယ်ဒီတိုင်းပဲထားထားပြပေါ့အေဒီဖဲမီလီလီဒါရှစ်မှာနံပါတ်1အသင်းတော်ကိုတီဆောက်ဖို့လို့ငါဘုရားသခင်ကတမန်တော်တွေကိုလွတ်ပေးတယ်သင်းအုပ်တွေကိုလွတ်ပေးတယ်ပရိုဖက်တွေကိုလွတ်ပေးတယ်เนาะအနာယောကညှိစေပိုင်သောသူတွေကိုလွတ်ပေးတယ်အထူးသဖြင့်ဒီကွန်တက်စ်ကိုပဲပြောရအောင်เนาะဒီကွန်တက်စ်မှာကြာတော့ ဖျားသခင်ကတမန်အာရှင်ဘော့လို့ခါသောမတစ်ပါးတဲ့ညီအကိုတို့တင်တို့တွင်အမှုတော်ကိုဆောင်ရွက်ခြင်းသခင်ဖျားဤအခွင့်နဲ့သခင်ဖျားလို့ပြောရမှာခရစ်တော်ကိုတိုင်ခွဲခဏလာလို့ပြောတာဖြစ်တယ်အသိန်းတော်ကိုတီဆောက်ဖို့လို့ပြောတဲ့အခါမှာခရစ်တော်ကိုတိုင်ခွဲခဏာဖြစ်တယ်ဆိုတော့နားလေရတာဖြစ်တယ်သခင်ဖျားဤအခွင့်နဲ့အုပ်စိုးခြင်း accept number 1အသိန်းတော် might leadership position နေကို အ oh, uh, ော်ကျွန်တော်တို့ accept လောက်တက်ဖို့အရေးကြီးတာဖြစ်တယ်။အဲ့လိုပြောတဲ့အခါမှာကျွန်တော်ကကျွန်တော်ပြောပြတယ်မှာခင်ဗျားတို့ကကျွန်တော်မပြောသေးဘူးပြောခြင်းတဲ့သဘောလုံးဝလုံးဝမဟုတ်ဘူးဆိုတော့အားလုံးကိုနားလည်စေချင်တယ်။ကျွန်တော်တယောက်တည်းအတွက်ပြောနေတာမဟုတ်ဘူးအခုအချိန်မှာကျွန်တော်ပြောနေတာကကျွန်တော်အတင်းတော်မှာ department အသီးသီးရှိတယ်။ department အသီးသီးရှိတယ်။အဲ့ဒါကိုပို့ပြတယ်မှာကျွန်တော်ခြုံငုံပြီးတော့ပြောခြင်းတဲ့သဘောဖြစ်တယ် အသင်းတော်မှာတင်းတို့ကကျွန်တော်တို့ကိုဘယ်လိုချစ်တယ်လဲလေးစားတယ်လဲဆိုတော့ကျွန်တော်တည်တည်ပြီးသားဖြစ်တယ်နော်ကြိတ်ပြီးတော့မှမလေးဆိုင်လဲလေးစားတယ်လို့ပဲကျွန်တော်တွတ်ထားပြီးသားဖြစ်တယ်ဆိုတော့အဲ့ဒါကျွန်တော်ကိုကျွန်တော်အတိအကျပြောချင်တာမဟုတ်ပဲနဲ့အသင်းတော် family leadership အသင်းတော်တွေမိသားစုဖြစ်တဲ့အတွက်မိသားစုတစုဖြစ်လာတဲ့အခါမှာဥဆောင်တော်သူရှိရတယ်ဆိုတာကိုယုံကြည်သူများနားလေသဘောပေါက်ဖို့အရေးကြီးတာဖြစ်တယ်ယုံကြည်သူလှုပ်ပြီးတော့မှခလေးဦးဝဲဆိုပြီးရွှေ့လာပြီးတော့မှလူကြီးဖြစ်သွားတဲ့ခလေးတယောက်မှ မရှိတာအလုံးတည်ပြီးသားဖြစ်တယ်။ဦးဝဲဆိုပြီးတော့မှမွေးလာပြီးဆိုရင်သူ့ရဲ့ခြေောက်ပေါ်မှာသူရက်တည်နိုင်တဲ့အသည့်မိခင်ဖခင်ရဲ့ထိမ့်သိမ်းခြင်းလိုအပ်တာဖြစ်တယ်။ထိုးတဘောပဲဝိညာဉ်ရ၌ပြောင်းလဲလာပြီးဆိုရင်ယဉ်ချက်ကြီးထွားလာတော့ဝိညာဉ်လူဖះသားသမီးဖြစ်လာဖို့အတွက်သွန်သင်ပြတတ်ပြတတ်တော့ပဲ့ပြင်ဆုံးမတော့ဝိညာဉ်ကောင်းဆောင်လို့တဲ့အသိန်းတော်လိုလိုအပ်တာဖြစ်တယ်။ဆိုတော့အလိုမြင်စေချင်တာဖြစ်တယ်။အရောက်တော့ဖျားရှင်ကောင်းကြည့်ပေးပါစေ။အရောက်တော့ဖျားရှင်ကောင်းကြည့်ပေးပါစေ။ အဲ oh, ့ဒ so, ါက like ြောင့်အေးဒီကောင်းဆောင်ပိုင်းတွေကိုကျွန်တော်တို့ကသေချာနားလည်ပြီတော့မှဟိုသဘောပေါက်ပြီတော့မှ accept လက်ခံတတ်ဖို့ရေးချင်တာပြီနံပါတ်နှစ်မှာအဲ့ဒါတွေကို lack all တို့ကတော့အသိဉာဏ်ကောင်းဆောင်တွေဖြစ်တယ်ဆိုတာလက်ခံရုံတတ်သက်ဘုံပဲဒုတိယအချက်မှာဘာလို့ဖွလို့တလဲဆိုတော့ appreciate them တိမှိတ်၍ဒီမှာအငဲအငဲ၁၂ရက်နဲ့၁၂ရက်အစုံးမှာအငဲ၁၂ရက်အစုံးမှာဒီမှာကြိ the kpi အခွင့်အရေးအုပ်ဆိုးခြင်းတတိပေးခြင်းအမှုအမှုကိုပြုတော့သူတို့ကိုဘာပြောလဲတိမှတ်၍တိမှတ်၍ဆိုရဲစကားလုံးကဒီတိုင်းပြောမယ်ဆိုရင်ပေါ့ပေါ့တန်တန်လိုပဲဒါပေမဲ့ပေါ်လို့ပြောခြင်းတဲ့သဘောက recognize them or appreciate them လို့ပြောခြင်းတာဖြစ်တယ်အထူးသဖြင့်ဒီနေ့တော့ကျွန်တော်ဟိုပြောခြင်းတယ်เนาะအတင်းတော်နဲ့ပတ်သက်တဲ့ဟိုလိုအပ်တဲ့ဒီဒီ housekeeping လေးတွေကိုလည်းငယ်ငယ်ပြောခြင်းတယ် အတတ်နိုင်ဆုံးအနေနဲ့ကျွန်တော်တို့တယောက်နဲ့တယောက် appreciate လုပ်တတ်ဖို့မှတ်တမ်းအရေးကြီးတယ်သိတော့ပါလေဥပမာအခုလရှိကျွန်တော်တို့တင်းထောက်လူကြီး၃ယောက်ရှိတယ်ဟာဥခိုင်ပြရှိတယ်ဟိုပေါရှိတယ်ဥဟောင်ပူရှိတယ်ဆိုတော့ all တို့ကတင်းထောက်လူကြီးပဲဟဲ့ဆိုတော့ကျွန်တော်တို့ရဲ့ mentality ကဘာဖြစ်တတ်တယ်လဲဆိုတော့ all တို့တာဝန်မေးလေ all တို့တာဝန်မေးလေဆိုတာရှိတတ်တယ်ကျွန်တော်အသင်းတော်ရဲ့ဒီဆယ်နှစ်တခြားအလုံးမှာကျွန်တော်ကြည့်တဲ့အခါမှာလေကျွန်တော်တို့အသင်းတော်ရဲ့အားအနေချက်နည်းနည်းလေးပြောပြမယ်เนาะကျွန်တော်ကိုယ်တိုင်အစ appreciate လုပ်တာကျွန်တော်ကအားနေတယ်ကျွန်တော်ကိုယ်တိုင်အစ appreciate ဆိုတဲ့အခါမှာ ချီချူးတာကျေးဇူးတင်စကားပြောတာတယောက်နဲ့တယောက်ပန့်ပြောတာအားနေတယ်။တာဝန်တာဝန်ပဲလေဆိုတော့ဒီတိုင်းပဲလစ်လူထားတယ်ဆိုရင်ကျွန်တော်တို့ကကြားမှာဖို့ခက်ခဲတယ်။တဘောအားဖြင့်ပြောပြမယ်တယောက်ပြီးတယောက်နာမယ်ပြောပြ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 ပြမယ်ဒီနေ့နော်ကျွန်တော်တို့အရင်ဆုံးကအသင်းတော်မှာဂီတာတစ်လုံးနဲ့ဖွချက်ဖွချက်နဲ့ကျွန်တော်တို့သွားနေတာကျေးဇူးတော်ကြောင့်ကျေးဇူးတော်ကြောင့်နော် ဦးအငိုင်းမောင်တို့ယောက်လာတဲ့အခါမှာ keyboard နဲ့ဥဆောင <appreciate> no, ်ပေးတယ်နော်။ပြီးရင် guitar နဲ့ဥဆောင်ပေးတယ်။ပြီးတဲ့အခါမှာဆမ်မားဒေဗိုရာကကိုဝွန်နဲ့ခလေးတစ်ဖက်နဲ့ oh Sanders ကဥဆောင်ပေးတယ်။ဘယ်နှစ်ယောက်ကချီးကျူးဘူးလဲ။ appreciate them ။နိုးကပါတော့နေဒီနေ့တုန်တင်နေတာဖြစ်တယ်။ကျွန်တော်ရဲ့ခန်းစားချက်ကိုပြောတာပေါ့။တမာချန်းစာကပေါ်လူကဒီလိုပဲပြောတာ။တိမတ်ရွေးတဲ့ တတိပေးမြကျအမှုတော်ကိုပြုတော်သူတို့ကိုတိမှတ်ရွေးဆိုရဲတိမှတ်ဆိုရဲစကလုံးတက်တယ်ပြီးသွားတာမဟုတ်ဘူးအဲ့ဒီနောက်ကွယ်မှာပြောခြင်းနဲ့နားလဲစေခြင်းနဲ့အော်မြည်စေခြင်းနဲ့သဘောထားအများကြီးရှိတာ appreciate them အရာမျိုးလေးပြီးရင်ကျွန်တော်တို့ခုလို sound system တွေနဲ့လွတ်လွတ်လပ်လပ်အသင်းကျွန်တော်ကိုယ်ကွာမင်းရောက်မကောင်းလားဂီတာတလက်แท้แท้ဒီ sound system တွေအာလုံနေကိုယ်ကွာပိုမကောင်းလား ပိုကောင်းတယ်ပိုကောင်းတာပဲကျွန်တော်မြင်တယ်ဒါမြဲဒါမျိုးဖ <appreciate> <Hallelujah. S 2> ြစ်နိုင်အောင်လှုပ်ပေးတဲ့ဥုံုံပြုတ်ဗင်ရကကျွန်တော်တို့ချီးကျူးဖို့လေ appreciate them hallelujah အဲ့ဒါကိုပြောတာကျွန်တော်ကိုအကြည့်ပဲအာဆရာအချော့ဆရာအချော့မလုပ်နဲ့ကျွန်တော်တိောက်တဲ့ဒီလိုဒီလိုလို့မရဘူးဥုံုံပြုတ်ရောက်လာတဲ့အခါမှာဒီ sound system တွေနော် level တစ်ခုတက်လာတာဥုံငိုင်းမော်တော်ရောက်လာတဲ့အခါမှာ worship က level တစ်ခုတက်လာတာ ကိုညိရောဆက်မကန်ကတော့ယလာတဲ့အခါမှာမိမီမီယာလေလေဘတခုတက်လာတယ်။အဲ့ထာမျိုးကြီးကိုရဲ့နေရာနဲ့ကို appreciate လုပ်တက်ဖို့လုံးကပေါ်လို့ကသုံတင်ပေးတာဖြစ်တယ်ဟာလေလုယားဟာလေလုယားဥခိုင်ပြကကျွန်တော်ကိုခဏခဏတင်ပြတယ်တစ်ခါတလေကျွန်တော်ညင်းပေးတယ်ဒါပေမဲ့မရအောင်တင်ပြလာတဲ့အခါမှာဒီ sound system တွေကျွန်တော်ဝယ်ပေးရတယ်တစ်ခါတလေဥခိုင်ပြတိအောင်မဟုတ်အစတေတော့ကိုချီလုံလုံတဲ့အခါမှာကောင်းတော်တော်မြင်တဲ့အခါမှာကျွန်တော်နဲ့ agreement ဖြစ်ချင်းဖြစ်ပါစေတော့တောက်လျှောက်တင်ပြတင်ပြလာတဲ့အခါမှာ ဝယ်ဖြစ်တယ်ဝယ်ဖြစ်တဲ့အခါမှာဒီလိုအခြေအနေဖြစ်သွားတာဖြစ်တယ်အဲ့ဒါအကြောင်းအသင်းတော်မှာရှင်ပေါလူပြောတာကတယောက်နဲ့တယောက် appreciate လုပ်တတ်ပါချီးကျူးတတ်ပါဆိုတော့ပြောတာဖြစ်တယ်အဲ့ဒါတာဝန်ပဲလေဆိုရင်ပြင်းတာဗောလူမဟုတ်လားလူပဲလေအဲ့ဒါအကြောင်းယုံကြည်သူတယောက်နဲ့တယောက်နော်ဥမာ worship ကောင်းဆောင်နေအာတော်လိုက်တာကောင်းလိုက်တာနင်းနေတော့နင်းတော့ဒီတချင်းကလည်းဒီဒီဘက်ကမားပြန်ပြီဆိုတာထက်ကောင်းလိုက်တာဆိုရင်အာတက်ဘူးလားအာတက်တယ်ကျွန်တော်တရားဟောတာနော် booklan ဖြစ်ဖြစ်ခမားနားရဲဝင်ဝင်မှာဒါပေမဲ့ဆရာအခွင့်အရေးដែរဆိုရင်ဘာဘာလို့လဲခပြားခွင့်အမရပြီလဲကျွန်တော်အားရတယ်တဘောပြောပြတာတဘောပြောပြတာเนาะအဲ့လာပြီတော့ခဏညိုက်ရဟာလာပြီတော့မပြောနေအောင်เนาะဒီနေ့တရားဟောတာမကောင်းမှုဆိုတော့ကျွန်တော်ကိုယ်တိုင်သိပါတယ်เนาะတုံသိနေတာတုံသိနေတာကျွန်တော်သိတယ်เนาะအဲ့ဒါဟောနေတာမဟုတ်တုံသိနေတာဒါမျိုးတွေအဲ့အကြောင်းယုံကြည်သူများပေါ်လူပြောတာကအဲ့ဒါကိုပြောတာ အားကြောင့် James Jimmy Tao ဆိုများ gear တစ်ချက်လေးပြန် change ပြီတော့มาเลยเปลี่ยน change ပြီတော့มาကိုယ့်ရဲ့ mentality တွေเนาะจรโคกูជីบ่ชี้จูดาบ่หุบเบนะอะทินดอเท่มากานดาตีติมาอะคูส่วนนี้มาตายหัวเนาะท้องเนี่ยคิดไม่ออกละแต่คราวด๊อกช่อเฉิงพี่ปาวินนะเนาะลูเง่เท่มาปาวินน่ะมะกะบ่ new generation เท่มามะกะบ่อะคูส่วน in sand school department มาเสียมา4รอบเสียมาอ่าตะมิเง่เล่4รอบရှိတယ်ပြင်ทောင်းလဲ sand school เท่มาအချိန်ပြည့်เนาะ sand school เสียဆံมา5รอบရှိတယ် နော်ဆရာငါယောက်ရှိတယ်အချိန်ပြစ်ပါဝင်ကြတာဖြစ်အဲ့ဒါမျိုးအသင်းတော်အแทမှာထိုကဲ့သို့နေရယူသောသူများကို appreciate လုပ်တတ်ပါဆိုတာပြောတာဖြစ်တယ်ကျွန်တော်ကြီးပဲ appreciate လုပ်တာမဟုတ်ပဲဒီမှာရှိတဲ့ယုံကြည်သူတယောက်ချင်းစီတိုင်းရဲ့တာဝန်လည်းဖြစ်တယ်လို့ပြောချင်တာဖြစ်တယ်ဘာကြောင့်လဲဦးကောင်းတော်တည်ဟူသော career တော့ထဲနဲ့ချိတ်ဆက်တဲ့ကိုခန္ဓာတော်ဖြစ်တော့ကြောင့်အဲ့သူတို့အဲ့ဒါတော့သူတို့တာဝန်လည်းမဟုတ် ਨੇ အဲ့ဒါကြောင့်ကျွန်တော်အများကြီးပြောတယ်လူသစ်လာတဲ့အခါမှာကျွန်တော်ကျွန်တော်တယောက်တည်းကြီးပဲကြိုးဆိုဖို့တာဝန်မဟုတ်ဘူးတယောက်ချင်းစီတိုင်းရဲ့ကြိုးဆိုဖို့ တရားချင်းစီတိုင်းမှာမြေတားပြဖို့တာဝန်ရှိတယ်လို့ကျွန်တော်ပြောတာဖြစ်တယ်။နားလေဘောရောက်တိုင်းပြရှင်းစကားပြောပါစေ။အရောက်တိုင်းပြရှင်းစကားပြောကောင်းချီပေးပါစေ။ပြီးတတိယတဲ့ချက်မှာပေါ်လူကပါဆက်ပြီးတော့မှတုံသင်ထားတယ်လေဆိုတဲ့အခါမှာအခန်းငယ်13မှာအခန်းငယ်13မှာဘာပြောထားတယ်လဲဆိုတော့ love and obey them ။မြေတားစိတ်နဲ့နားခံပြီးတော့မှချစ်ခင်လေးမြတ်ဖို့ပြောတယ်။အလုပ်ဖက်ရအောင်တင်းနဲ့တုံး။သူတို့ပြုသောအမှုကြောင့်မြေတားစိတ်နဲ့အလွန်ချစ်ခင်လေးမြတ်ပြီးဟောဟောဟောဟုတ်တော့ဟုတ်တော့သူတို့ပြုသောအမှုကြောင့် အသိန်းတော်မှာအချိန်ပြည့်လဆာနဲ့အသိန်းတော်ထောက်ပန်းခြင်းလဆာနဲ့အမှုတော်ဆောင်တာကျွန်တော်တို့မိသားစုပဲရှိတယ်။ဂျန်တဲ့လူတွေကခရစ်တော်ကိုချစ်သောနှလုံးသားနဲ့အသိန်းတော်ကိုတီးဆောက်ပေးနေတာဖြစ်တယ်။တင်းထောက်လူကြီးတွေကအမျိုးသမီးတွေကအော်လူငယ်တွေ worship အောင်ဆောင်တွေမီဒီယာတွေ old koe gandhari sanders school မြန်မာစာသင်ကျောင်းအကုန်လုံးကခရစ်တော်ကိုချစ်သောနှလုံးသားနဲ့အမှုတော်ဆောင်ကြတာဖြစ်တော့ကြောင်း သူတို့အငယ်စသုံးပြတော့အဲ့ဒါတခြားတောက်ချောက်ထိုးပေးပါကျွန်တော်ရုပ်ကမပေါ်ရင်ရပါစေကိစ္စမရှိဘူးကျွန်တော်ချောပြီးသားကိစ္စမရှိဘူးနော်ကျွန်တော်ကျွန်တော်ကျွန်တော်ရုပ်မပေါ်ခိုင်းနေတော့စာပဲပေါ်ခိုင်းအဲ့ဒါကျွန်တော်အာတုံတင်နေတာဖြစ်တယ်အဲ့ဒါကြောင့်အာဆရာဒီနေ့ကအကြည့်လို့မကောင်းဆုံးပဲကိုယ့်ကိုယ်ကို confidence ရှိပြီးသားကိစ္စမရှိဘူးနော်အာလုံးဖရောက်တတိယသုံးတော့ပြုတော့အမှုအကြောင်းမြစ်တာစိတ်နေအလွန်ချစ်ခင်လေးမြတ်မြတ်အကြောင်းသူတို့ပြုတော့အမှု မြန်မာစာသင်ကျောင်းဆိုမြန်မာစာသင်ကျောင်းကိုသင်သွန်သင်ပေးတဲ့ဆရာမနိုင်စင်နဲ့ဆရာမဒီးဒီ Science school ဆို Science school ဆရာမဒေလျောသင်ထောက်တယ်ဆိုသင်ထောက်တယ်အလျောက် Worship ကောင်းဆောင်တယ်ဆို Worship ကောင်းဆောင်တယ်အလျောက် Media ဆို Media အလျောက်လူငယ်ဆိုလူငယ်အလျောက်အမျိုးသမီးဆိုအမျိုးသမီးအလျောက်"သူတို့ပြုတ်တော့အမှုကြောင့်မိတာစိတ်နဲ့အလွန်ချစ်ခင်လေးမျက်မြေကြောင့်ငါတို့ဒီတောင်းပန်ကြ යි အချင်းချင်းအသင့်အသင့်နေကြပါလို့ပြောတဲ့အခါမှာ"မချီးကျူးတဲ့အပြင် neneli ma lai da ne hmu ba jao neneli ma lai da ta kha de boun ji chei pi de ma tu jao tu jao ho ala ta kha de gao kai pi de pho jao no ma la chin do a ra myo tbaw le de ma chi chu de a pyin a phet tin we phan shong cha pauk kha pi de nin chei twa da myo a thin do so de kharit do ko khana the ma ma lou jaba ne lo pyaw da phyit de hallelujah hallelujah ba pyaw le so a chin chin a thin a thin nei jaba a yaw ran phya chin sa ga pyaw gaung ji pei ba sei ရအောင <so> <together> ်ဖျားရှင်စကားပြောကောင်းချီးပေးပါစေအဲ့ဒါကြောင့်အဲ့ဒါကြောင့်အသင်းတော်မိသားစုများเนาะဂျ िम စမီသားစုများအားလုံးကျွန်တော်တို့ဒီအားလေးဒီချိန်ကနေစပြောဒီချိန်လို့ပြောတဲ့အခါမှာဒီ၂၀၂၁ကနေစပြီးတော့ဘုရားသခင်ကကျွန်တော်တို့ကို supernatural increase အနေနဲ့ကျွန်တော်တို့ကိုကောင်းချီးပေးပြီးတော့မှဆွဲခေါ်ထားတာဖြစ်တဲ့အဲ့ဒါကြောင့်ကိုယ့်ရဲ့အမြင်လေးတွေလဲပြောင်းလဲပြီးတော့မှအသင်းတော်မှာတယောက်နဲ့တယောက်အပြည့်တင်ဝေဖန်ပုတ်ချ ရှောင်းချပြရမှာစွဲချတာတဲ့တရားနည်းတဲ့တာရွှီချီချူးတတ်ဖို့လုံးကကိုယ့်ရဲ့အမြင်လေးတွေပြောင်းရအောင်ဆိုတော့ကိုယ်ုံတင်ပေးနေတာဖြစ်ပါတယ်လို့ရောက်တဲ့ပြချင်းကောင်းကြည့်ပေးပါစေ။အဲ့ဓာတွေလုတ်လာတဲ့အခါမှာအဲ့ဓာကယုံကြည်သူများရဲ့ယဉ်ကျက်ခြင်းသဘောကိုပြတာဖြစ်တယ်လို့ပေါ်လို့ကပြောတယ်။ခုနကျွန်တော်ပြောပြီးပြီယုံကြည်သူထဲမှာတော့မှနှမျိုးရှိတယ်ယဉ်ကျက်သောယုံကြည်သူနဲ့မယဉ်ကျက်သောယုံကြည်သူဆိုတာနှမျိုးခွဲထားတယ်။ဒါဆိုရင်ယဉ်ကျက်ခြင်းမယဉ်ကျက်ခြင်းကိုဆရာဘီလုံခွဲခြားမလဲအဲ့ဒါနဲ့ဆုံးတက်ရအောင်နော်။ ရင်ချက်ချင်းမရင်ချက်ချင်းမှာနှမျိုးအနေနဲ့ကျွန်တော်တို့ကဝေဖန်ပိုင်းခြားလို့ရတယ်။ယုံကြည်သူတယောက်ကလက်မြောက်တိုင်းရင့်ချက်သွားတာမဟုတ်ဘူး။ဩတိုင်းရင့်ချက်သွားတာမဟုတ်ဘူး။နော်ဝတ်စားကောင်းစားကျွန်တော်တို့ဝတ်စားကောင်းစားဝတ်ကောင်းကောင်းဝီလေးဝတ်လာတိုင်းလည်းရင့်ချက်သူရဲ့ဝိညာဉ်လိုရင့်ချက်သွားတာမဟုတ်ဝိညာဉ်လိုရင့်ချက်ချင်းမရင်ချက်ချင်းကိုနှမျိုးနှစားအနေနဲ့ဝေဖန်ပိုင်းခြားခွဲခြားလို့ရပါတယ်။ပထမတဲ့ချက်က diet သူစားနေကြအစားအစာ သူစားနေကြစားစားဝိညာဉ်ရပြောပါတယ်ကာယရရနိုင်လဲကိုဘာစားသလဲဆိုတာကကိုရချားမာရကိုအာအာကိုရချားမာရမှာအသက်ရမသက်ရောက်ဘူးလားအချိုးကြီးပဲနင်း간စားရင်မချခင်မှာဘာဖြစ်တော့မလဲစီးချိုရှိတော့မယ်အငံကြီးပဲများဆိုတာစားလုံးရင်ဘာဖြစ်မလဲတွေးသို့ရှိတော့မယ်ကြည့်နော်ကိုစားနေကြစားစားကကိုရချားမာရေးကိုပုံဖို့ပြီတော့မှာစကားပြောတာပြတယ် ဝင်းကြီးရန်လေးထို့သူပဲဝင်းကြီးရန်လေးထို့သူပဲတမချန်းစာထဲမှာနှုတ်ကပတ်တော်ကိုနှုတ်ကပတ်တော် no ဆိုပြီးတော့มาတစ်ပေเนาะတစ်ပေခန်းကြီးနှစ်ငယ်နဲ့มาပြောထားတယ် milk ပြီးရင်ဒုတိယက bread ရှီမာတဲ့ခန်းကြီးလေးငယ်လေးอ่าလေးမှာရှီမာတဲ့ခန်းကြီးလေးငယ်လေးမှာ mouse အဖြစ်ပုံဆောင်ထားတဲ့နှုတ်ကပတ်တော်ကိုပြီးရင် meat ဟေပြဲခန်းကြီး၅ထဲမှာအသားအနေနဲ့လည်းနှုတ်ကပတ်တော်ကိုပုံဆောင်ထားတယ်ပြောထားတယ် be honey ပြားရည်အနေနဲ့လဲပုံဆောင်ထားတဲ့စာလန်ခန့်130ကိုအငွေ103ပါ။ဖယားသခင်ကကျွန်တော်တို့ကိုနေ့ရက်79စားသုံးပြီတော့မှယဉ်ကျက်ပြီတော့အဲ့ဒါနေ့မိဝဲစေချာနှုတ်ကပတ်တော်ဆိုတဲ့အရာနဲ့မိဝဲပြီတော့မှတာ၍ကျွန်ួយဝိညာဉ်လူကိုယဉ်ကျက်ကြီးထွားစေနေတာဖြစ်တယ်။24နှစ်လုံးလုံးမှာသင်ဘာနားထောင်းတဲ့လဲသင်သင်ဘာကြည့်တဲ့လဲဆိုတာကတဲ့ဝိညာဉ်လူဟောတဲ့ဖီဒင်းလို့နေတာဖြစ်တယ်။ကျွေးမွေးနေတာဖြစ်တယ်။ အဲ့ကြောင့်ပြန်ပြီးတော့မှဟိုစင်ချင်စင်ချင်တယ်24 hour မှာတင်ပါအမြဲတမ်းကြီးတလဲဗာဘာမျက်မြားနားထောင်တယ်နှုတ်ကပတ်တော်ကိုအမြဲတမ်း regularly အချိန်တိုင်းနားထောင်ဖြစ်သလားချမ်းစာကိုအချိန်တိုင်းဖတ်ဖြစ်သလားပြီးရင် worship the change ကိုပုံမှန်နားထောင်ဖြစ်သလားကိုယ့်ကိုယ်ကိုစင်စင်ချင်ကြည့်စင်စားကြည့်နော်တင်တို့ရဲ့ TV မှာတင်တို့ရဲ့ဖုန်းမှာဘာတွေများဆိုတာရှိတယ်လေဆိုတော့တင်တို့တည်သူအသိဆုံးဖြစ်တယ်ကျွန်တော်မသိဘူး မြャမ <old> well. <changing no obvious results> ြားကြည်တော့အရာကကိုယ့်ရဲ့အသက်တာဝိညာဉ်လူစိတ်ဓာတ်ထဲမှာမြャမြားနေရယူသွားတာဖြစ်တယ်။အဲငါကတော့ရပါလေကြည်ပြမိမဲ့လဲမနိုင်ပါမလုံနဲ့မလုံနဲ့ကျွန်တော်တောင်းတောင်းဇက်လန်းနေိတ်မြည်ကြည့်ဖို့ဒါပေမဲ့တစ်ခါတစ်လေဟို relax နေနဲ့ family time ဆိုပြီးတော့မှကျွန်တော် movie တွေကြည့်တဲ့အခါမှာညအိတ်ပြမိမဲ့လဲခုနကျွန်တော်ကြည့်ခဲ့တဲ့ဇက်လန်းကကျွန်တော်ခေါင်းထဲမှာနိုင်ဝက်လောက်ရစ်တီရစ်တီရစ်တီခြံသေးတယ်။နော်ပုံမလေးလေးပြောပြတာ တောင်တောင်ဇက်လန်းမကြည့်တဲ့ကျွန်တော်တို့ကတခါတလေကြည့်ပြီးတော့မှအဲ့တဲ့ခါမှတော့မှ나이ဝက်လောက်အဲ့ဒီဇက်လန်းကြီးကအဲ့ဒီ character တွေမင်းသားမင်းသမီးတွေအကြောင်းမအိတ်ခေ나이ဝက်လောက်ဒီကျွန်တော်ခေါင်းကတော့မှရစ်တီရစ်တီခြံခဲတယ်ဆိုရင်ကိုရီးယားကားတွေမြန်မာဇက်လန်းတွဲတွေထောက်လျှောက်ကြည့်တဲ့အဖွဲတွေဘလို့လို့ကြတော့မလဲနော်ဘလို့လို့လုတ်ကြမလဲဆရာရဲ့ရပါတယ်မလုတ်နဲ့ခမရရဲ့အုံနောက်ထဲမှာခမရအိမ်မမှာအရာတွေပဲများစွာလွမ်းမိုးတယ်ဆိုတာညင်းလို့လည်းမရပါဘူး mannedita ဖြစ်တယ် အဲ့ဒါကြောင့်နှုတ်ကပတ်တော်နှုတ်နှုတ်ကပတ်တော်ရဲ့အစာအစာကိုများများခံယူစားသုံးဖို့လို nga တာရဲ့အရေးကြီးတာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်ဝိညာဉ်လူရင်ကျက်ခြင်းမရင်ကျက်ကဘာနဲ့ဆုံးဖြတ်တယ်လဲဆိုတဲ့အခါမှာ तू ပါအစာအစာစားနေကြအစာအစာဘာလဲဆိုတာကိုကြည်ပြီးတော့မှရင်ကျက်ခြင်းမရင်ကျက်ခြင်းဆုံးဖြတ်ပိုင်းဖြတ်လုပ်ပြီးရတာဖြစ်တယ်အဲ့ဒါကြောင့်ဒီနေ့ဒီအချိန်နေစပြီးတော့ယုံကြည်သူများအိမ်မှာ worship တခြင်းများများနှုတ်ကပတ်တော်များများ နာထောင်ဖွင့်လေပြီတော့မှာကိုယ့်ရေဖုန်းမှာတော့မှာမြားမြားဖရះတရားတွေကိုဒါလင်းပြည့်စိပြီတော့မှာကိုယ့်ရေကားအထဲမှာနှုတ်ကပတ်တော့နဲ့ပြည့်တော့တတ်တာဖြစ်ဖို့အမှန်တမ်းမှာယေကြည်တာဖြစ်ပါတယ်လို့အရောက်တရားရှင်ကောင်းချီးပေးပါစေစိတ်တိုက်ရေးရာမှာလေကိုဘာစားတယ်လေဘာအကြည့်တယ်လေဘာဘာမြင်တယ်လေဘာနားထောင်တယ်လေဆိုတာမြားစွာသုံးဖြတ်တာဖြစ်ပါတယ်လို့ what's coming out of your mouth shows what's in your heart what's in your heart determine what you listen watch every day ပြန်ဖတ်မယ်နော် what's coming out of your mouth shows what's in your in your heart what's in your heart determine what you listen watch every day အဲ့တော့ကိုယ့်ရဲ့ပါဇက်ကနေဘာထွက်လာစလဲဆိုတာကကိုယ့်ရဲ့နှလုံးသားထဲမှာဘာရှိသလဲဆိုတာကိုပုံပြတာဖြစ်တယ်ကိုယ့်ရဲ့နှလုံးသားထဲမှာဘာရှိသလဲဆိုတာကကိုဘာမျက်မျက်နှာထောင်တယ်လဲဘာမျက်မျက်ကြည့်တယ်လဲဆိုတာကိုအဲ့ဒါကသုံးပြသွားတာဖြစ်တယ်နောက်ဆုံးအနေနဲ့ ပေါ်လူကအသင်းတော်ဆိုတဲ့ family မှာတအားရင်ကျက်ဖို့ဒီမှာတုံသင်ပေးတာဖြစ်တယ်။ရင်ကျက်လာတော့သူယုံကြည်သူများဖြစ်လာဖို့ဒီကနေ့ကိုကြည့်တော့ရကိုစားတော့ရကိုမြင်တော့ရကိုနာထောင်တော့ရစင်ချင်းဖို့ရေးချတာဖြစ်ပါတယ်လို့ကိုစားနေကြရနောက်ဆုံးအနေနဲ့လူတစ်ယောက်ရဲ့ဝิญဉျရဲ့ရင်ကျက်ခြင်းမရင်ကျက်ခြင်းကိုနံပါတ်၁ diet သူစားနေကြစားစားကဆုံးဖြတ်တယ်။နံပါတ်၂ character သူရဲ့ character ကဆုံးဖြတ်ပေးတာဖြစ်တယ်လို့ပြောတယ်။အဲ့ဒါကြောင့်အဲ့ဒါကြောင့် နောက်ဆုံးတာချမ်းပိုက်တိုက်လေးပဲဖတ်ပြမအဆုံးတဆုံးတက်နေတမန်တော်ရှင်ဘောလူကကျွန်တော်တို့ကိုနေ့ရက်စင်တိုင်းမြီအောင်လိုက်စေချင်တာကငွေကြီးလေအဓိကမဟုတ်ပါဘူးချမ်းမာရေးလိုက်စားပြီးတော့မြီအောင်လိုက်ပါလဲမပြောပါဘူးတမန်တော်ရှင်ဘောလူကကျွန်တော်တို့ကိုနေ့ရက်စင်တိုင်းမြီအောင်လိုက်စေချင်တာကချစ်ချင်းမြတ်တာကိုမြီအောင်လိုက်စေချင်တော့လိုက်စေချင်တာဖြစ်တယ်ဟာလေလုယာအာလေလုယာကောရင့်တုပထမအစာဆောင်ခန်းကြီး၁၆အငယ်၈ကိုဖတ်ရအောင်အဲ့ဒါနဲ့ဆုံးတက်ရအောင်နော် foreign 2ပရမစာဆောင်ခန်းကြီး24အငယ်1အလုံးအလုံးဖတ်ရအောင်313ချစ်ချင်းမြစ်တာကိုမီအောင်လိုက်ကြလောပြန်ဖတ်ရအောင်ချစ်ချင်းမြစ်တာကိုမီအောင်လိုက်ကြလောနေရဆင်တိုင်းအတက်တာမှာမီအောင်လိုက်ဖို့ကြံတဲ့အရာတွေမဟုတ်ပဲနဲ့ချစ်ချင်းမြစ်တာကိုဒါရင် မီအောင်လိုက်စေချင်တာဖြစ်ပါတယ်အဲ့ဒါကြောင့်ယုံကြည်သူများကိုယ့်ရဲ့ဝိညာဉ်တူအတွင်းလူရင့်ချက်ကြီးထွားခြင်းကိုတဲ့နော်ချစ်ချင်းမေတ္တာဘလောက်ထိရှိနိုင်သလဲဆိုတာကပုံဖော်တာဖြစ်တယ်လို့နှစ်သက်အခန်းကြီးတစ်မှာအဲ့လိုလဲပြောထားပါတယ်ယုံကြည်ခြင်း၌တိုးပွားတယ်လို့ပြောတဲ့အခါမှာတဲ့မေတ္တာဘလောက်ထိချစ်ရှိနိုင်သလဲကျွန်တော်ပဲဖတ်ပေးပါမယ်ကျွန်တော်ပဲဖတ်ပေးပါမယ်အဲ့ဒါနဲ့ဆုံးတက်ရအောင်အာတက်တာလောနေတက်တာလောနေဒုတိယဆာဆောင်ခန်းကြီးတစ်အငွေသုံးထဲမှာညီအကိုတို့တင်တို့ဤယုံကြည်ခြင်းသည် ကျွန်တော်လည်း లైట్ သိုးပေး లైట్ သိုးပေးပါဦးညီရဲ့ကိုတော့တင်းတို့ဤယုံကြည်ခြင်းသည်အလုံးတိုးပွား၍ဘာတိုးပွားတာလဲယုံကြည်ခြင်းတိုးပွားတာဖြစ်တဲ့တဲ့ဒါဆိုယုံကြည်ခြင်းတိုးပွားခြင်းလက္ခဏာပါလဲဆိုတော့ లైట్ သိုးပေးပါလူတိုင်းအတီးသီးတို့ဒီအချင်းချင်းချစ်ချင်းမေတ္တာနဲ့ပြေစုံချစီဖြစ်၍ အချင်းချင်းချစ်ခြင်းမေတ္တာနဲ့ပြည့်စုံခြင်းသည်ယုံကြည်ခြင်း၌တိုးပွားခြင်းရဲ့လက္ခဏာဖြစ်တယ်လို့ပြောတာဖြစ်တယ်။အဲ့ဒါကြောင့်ဝီဉ္ဉ်လူရင်ကျက်ခြင်းရဲ့လက္ခဏာနှမျိုးရှိတယ်။စားတယ်၊ကြစားစားပါစားတယ်လဲဆိုတာကကိုရဲ့အတွင်းလူဟာရင်ကျက်ခြင်းမရင်ကျက်ခြင်းကိုပိုင်းဖြတ်တယ် character ။ကိုရဲ့အသက်တာ character မှာဘာတွေပေါ်တယ်လဲ။အမုန်းပဲပေါ်သလားအညိုပဲပေါ်သလားနော်မနာလိုခြင်းပဲပေါ်သလားဒါမှမဟုတ်ချစ်ခြင်းမေတ္တာပေါ်သလားဆိုတာကအတွင်းလူ ဒီင jections ကိုပိုင်းဖြတ်ပေးတာဖြစ်တယ်ဆိုတာကိုတမန်တော်ရှင်ပေါလုကအခုလိုတုံသင်ထားတာဖြစ်တယ်ဒီနေ့ကျွန်တော်တို့တွားတဲ့ series က character ရဲ့ကိုခန္ဓာတော်ဖြစ်တယ် character ကိုခန္ဓာတော်ဆိုတာကိုအသင်းတော်ကိုပြောတာဖြစ်တယ်အသင်းတော်ကိုနံပါတ်၁အနေနဲ့ family as a family church as a family အသင်းတော်ဆိုတဲ့မိသားစုအဲဒါကြောက်ယုံကြည်သူမြတ် GMCC ဆိုတဲ့ခေါမိုးအောက်မှာကျွန်တော်နေတဲ့အခါမှာကျွန်တော်တို့တယောက်ချင်းစီတိုင်းဒီမိသားစုများဖြစ်တယ်မောင်နှမတွေဖြစ်တယ် ညီကိုရီဖြစ်တယ်ဆိုတော့စိတ်တဘောကိုတာ၍မကြုံပြီတော့ထိုကဲ့သို့စီစီလုံးလုံးနဲ့ညင်ညွတ်ညွတ်နဲ့မိသားစုစိတ်နဲ့ဆက်ပြီတော့ခြေလန်းကြဖို့အမဒါမှအရေးကြီးပါတယ်အဲ့ဒါကြောင့်မတူညီတာတွေများစွာရှိမှာပါမတူညီတာတွေများစွာဖြတ်တန်းရမှာပါဖြတ်တန်းရမှာပါနောက်ဆုံးအနေနဲ့ကျွန်တော်တို့မင်းကိုနိုင်ရဲ့စကားနဲ့နော်မင်းကိုနိုင်ရဲ့စကားနဲ့ဆုံးသက်ခြင်းနဲ့နော် နော်အလုံးသိပြီးသားပါနော်သဘောထားကွဲခြင်းကွဲလို့ရတယ်စေဝွန်တော့ကွဲလို့မရပြန်ပြောမယ်နော်သဘောထားကွဲခြင်းကွဲလို့ရတယ်စေဝွန်တော့ကွဲလို့မရဘူးအသိန်းတော်မှာစေဝွန်ကွဲလို့မရဘူးသာဒ္ဓမ္မာနကအဓိကဖြူဖြက်နေတာကစေဝွန်တွေကွဲပြီးတော့မှအသိန်းတော်တွေသဘောထားကွဲလွဲပြီးတော့မှတယောက်နဲ့တယောက်အာငါတထားပြီးတော့အမုံပွားပြီးတော့မှတယောက်နဲ့တယောက်ကြိလို့မရအောင်အဲ့ဒါကသာဒ္ဓမ္မာနရဲ့အကြီးအမားဆုံးထားရခြင်းဖြစ်တယ် สารามนาเมียนရင်တိုက်တာလေအသင်းတော်တွေကိုပဲတိုက်တာဖြစ်တယ်တင်းကိုတိုက်တာဖြစ်တယ်ကျွန်တော်ကိုတိုက်တာဖြစ်တယ်အဲ့ဒါကြောင့်သဘောထားဆိုတဲ့အရာကတော့껙လွယ်လို့ရတယ်ဒါပေမဲ့စေဝွန်껙ထားရင်အကုန်လုံး껙တော့ပဲအဲ့ဒါကြောင့်စေဝွန်껙လို့မရဘူးအသင်းတော်အသင်းတော်ထဲမှာကျွန်တော်ညီမတို့တွေဒီမိသားစုဖြစ်တယ် Church as a family အသင်းတော်ဆိုတာမိသားစုဖြစ်တယ်လူမျိုးမတူချင်းမတူမဲ့ရက်ရွာမတူချင်းမတူပဲဖြစ်မဲ့စကား껙ရင်껙မယ်ဒါပေမဲ့ ဝိညာဉ်ရေးအရနာအတင်းတော်တခုထဲမှာ correct တော့ထဲနဲ့ကျွန်တော်ကျမတို့ဒီခန္ဓာတော်တခုထဲဖြစ်တဲ့ညည်းအကိုောင်းတော်မှတွေဖြစ်တဲ့ hallelujah hallelujah အဲ့ဒါအเจ้าဒီသဘောလေးတွေနဲ့စပီတော်မှခြေလန်းဖို့ဖြစ်တယ်ဆိုတော့ကိုဤမြောက်လုံး ਨੇ ဒီနေ့အာရောက်တိုင်းကိုတိုက်တွန်းခွန်အားပေးခြင်းပါတယ်လို့ရောက်ရန်ဖျားရှင်ကောင်းချီးပေးပါစေအလိုမတက်ရရအောင်အလိုမတက်ပြီတော့မှနောက်ဆုံးကိုယ်ခဲ့ပြီတော့မှဆုံးတက်ရအောင်လို့နော်ဒီနေ့တာမန်ထက်နဲ့ရှည်သွားတယ်နော် sorry ပါလို့နော်ဒါပေမဲ့ပြောချင်တာမြားတော့